ီနေ့မှာတော့ဝင်ကြီးချုပ်မင်းသားပါဝင်တရုတ်ဆောင်လာပြီးဒူးစရိုက်ဂိုင်းစတာဒီကိုမာယာပရိယေတွေတုံးပြီးအနိုင်ယူပြမယ်ရဲရရှိတယောက်ရဲ့အကြောင်းကိုစိတ်ဝင်စားပွဲရာရိုက်ကူးတင်ဆက်ထားတဲ့ဇကားကောင်းလေးတကားကို recap ပြုလုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ recap out channel ကိုကြည့်ရှုအားပေးကြတဲ့ပြည်သူအလုံးမင်္ဂလာပါအိန္ဒိယစကားများကိုတီးတန့်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ Recapout Channel နဲ့နိုင်ငံတကာစကားအစုံကိုတင်ဆက်ပေးသွားမယ် Recapout IND Channel တို့မှာစကားကောင်းလေးတွေကိုကြည့်ရှုနိုင်ဖို့ Subscribe လေးပြုလုပ်ပေးထားပါအောင်ခင်ဗျာဇလန်းလေးကိုတင်ဆက်ပေးသွားမှာကတော့ကျွန်တော်ထပ်နိုင်မယ်ဖြစ်ပါတယ်ဇလန်းလေးမစတင်ခင်မှာ VPN လေးကိုဖွင့်ပြီးကြည့်ရှုပေးဖို့တောင်းဆိုပါရစေအရာရှိရဲကြုံ Rajaran အုပ်ချုပ်တဲ့နယ်မြေလေးတစ်ခုမှာတော့လူရဲမှုတွေကဖြစ်ပေါ်နေခဲ့ပြီးအရာရှိ Rajaran ကတရားခံတွေကိုဖမ်းဆီးဖို့ပြင်ဆင်နေခဲ့ပါတယ်တရမှာတော့ဘန်နေကနေမိဘမဲကောင်လေးရှန်ခါဆိုတဲ့တယောက်ကအထုပ်ထုပ်ကိုပိုက်ပြီးထွက်လာခဲ့တဲ့ချိန်လူရဲမဲသူတွေရဲ့ပြစ်မှတ်ဖျက်သွားခဲ့တာမျိုးရှန်ခါရဲ့နောက်ကိုသဲကြီးမဲကြီးလိုက်လာခဲ့ကြပါတယ်ရှန်ခါလည်းအထုပ်နဲ့တူပြေးလွှားသွားခင်ရဲစခန်းထဲကိုပြေးဝင်သွားခဲ့ပေမဲ့လူရဲတဲ့သူတွေကတော့သတိမထားမိပဲရဲစခန်းထဲအထိလိုက်ပါလာခဲ့ကြပါတယ်သူတို့သတိထားမိသွားချိန်မှာတော့ရဲစခန်းထဲဖြစ်နေခဲ့တာမျိုးလန်သွားကထွက်ပြေးဖို့လှုပ်ခဲ့ပေမဲ့အချိန်မမီတော့ပါဘူးသူတို့ကိုမင်းဘလို့မြားခေါ်လာတာလဲလို့ရှန်ခါကိုရဲရရှိကမေးလိုက်တဲ့အခါတကူကူကိုတီးချင်းဘလို့လှုပ်လဲဆရာလို့မေးလိုက်တော့ဖွင့်ကြည့်ရမှာပေါ့လို့ရဲရရှိကပြန်ပြောလိုက်ပါတယ်အခုလဲအဲ့လိုမျိုးလှုပ်ခဲ့တာပဲဆရာသူတို့ဘာသာစကန်းကိုရောက်လာခဲ့ကြတာပဲလို့ရှန်ခါကပြောလိုက်တော့ရာရှိလဲရှန်ခါရဲ့ရေချင်းကိုသဘောကျသွားခဲ့ပြီမင်းသားရဲဖြစ်လာခဲ့ရင်တော့ဘသူကမှတားနိုင်မှာမဟုတ်ဘူးမင်းမိဘတွေကိုငါပြောကြည့်မယ်လို့ပြောဆိုလိုက်တော့ရှန်ခါကဒါကမိဘမဲ့တယောက်ပါလို့ပြောဆိုလိုက်ပါတယ်ရာရှိလဲစိတ်မကောင်းဖြစ်သွားပြီ။ကောင်းပြီ။ဒါဆိုရင်မင်းငါနဲ့နေမလား။မင်းကိုရဲပြစ်အောင်ငါလုပ်ပေးမယ်လို့ပြောဆိုလိုက်တော့ရဲပြစ်ချင်နေတဲ့ရှန်ခါကအရန်ကိုဝမ်းတာသွားခဲ့ပါလေ။ရာရှိနဲ့အတူရှန်ခါလည်းအိမ်ကိုလိုက်သွားခဲ့ပြီ။ဒါဖြစ်သူဘာရက်နဲ့ရှန်ခါကိုရဲရာရှိကမိတ်ဆက်ပေးလိုက်ပြီ။ရှန်ခါကိုတားတယောက်လိုပြုစုစောင့်ရှောက်ခဲ့ပါလေ။မိဘတွေမရှိတော့တဲ့ရှန်ခါအတွက်ကတော့ရဲရာရှိရာဂျာရန်ကဖျားတဆူလိုဖြစ်လာခဲ့ပါလေ။ရဲရာရှိရာဂျာရန်တရားဇနီးဖြစ်သူမရှိတဲ့နောက်ပိုင်းသားဖြစ်သူဘာရက်ကိုလိမ္မာရေးချရှိအောင်တင် जा ပေးခဲ့တဲ့ဖြင့်သူဟာဖြောင့်မတ်မှန်ကန်တဲ့ရဲရရှိတယောက်ဆိုလဲမမားပါဘူးသူတို့ရဲ့ဘွားရဲကိုရှန်ခါဆိုတဲ့မိဘမဲ့ကောင်လေးတယောက်ကဝင်ရောက်လာခဲ့တော့ဒါနှစ်ယောက်ကိုပြုစုစောင့်ရှောက်ရတဲ့ရာဂျာရန်ကတော့ပျော်ရွှင်လို့သာနေခဲ့ပါတယ်မိဘတွေမရှိတော့ပေမဲ့မွေးစားဖခင်ရာဂျာရန်ကိုမိဘထက်ပိုတဲ့အချစ်တွေနဲ့ချစ်တဲ့ပြင်ဖျားတဆူခဲ့တော့လေးစားခဲ့ရတဲ့ရှန်ခါကအကိုဖြစ်သူဘာရက်ပေါ်လဲအနုနာခံတတ်သူတယောက်လဲဖြစ်ပါတယ်တရမှာတော့ကလေးတွေစုပြီးစွန်လွတ်နေချိန်ကလေးချင်းချင်းစကားများကတောင်ဆောင်နာမှာဘာရက်နဲ့ကောင်လေးတယောက်ရံဖြစ်နေခဲ့ချိန်ရှန်ခါကတားလိုက်ပေးမယ်ရံဖြစ်တဲ့ကောင်လေးကလိုက်လာကဘာရက်ကိုရံစားခဲ့တာကြောင့်ဘာရက်ကတွန်းလိုက်ပေးမယ်တောင်ဆောင်နာမှာရှိနေခဲ့တာမို့တွန်းချလိုက်သူလိုဖြစ်သွားကရံဖြစ်တဲ့ကောင်လေးလည်းအောက်ကိုပြုတ်ကျကသိဆုံးသွားခဲ့ပါလေဘာရက်တယောက်ရံကိုကြောက်နေခဲ့တာမို့ရှန်ခါကတရခန့်အစားတို့ပြုတ်လုပေးလိုက်ပါလေရဲရရှိရာဂျာရန်ရဲ့သားကလူသက်ကောင်ဖြစ်အများကသတ်မှတ်တာကိုမခံနိုင်တာမို့ရှန်ခါကကိုစားခံလိုက်ခြင်းပဲဖြစ်ပါတယ်။ရဲရရှိရာဂျာရန်လည်းရှန်ခါကဘာရက်ရဲ့ကိုစားတရားခံဖြစ်လုပေးခဲ့တာကိုမသိပဲရှန်ခါကိုပြစ်ပြစ်ခါခါပြောဆိုကဖမ်းဆီးခိုင်းလိုက်ပါတယ်။ငါ့ကိုတွေးဖို့လည်းမစူးစမ်းနဲ့စူးစမ်းခဲ့ရင်ငါ့ကိုငါတတ်သိပြစ်လိုက်မယ်လို့ရဲရရှိရာဂျာရန်ကရှန်ခါကိုတခါတည်းအပြက်ပြောလိုက်ပါတယ်။ဖခင်တယောက်လိုဖြစ်နေခဲ့တာမို့မွေးစားသားရှန်ခါကိုပြောဆိုနေခဲ့ပေမယ့်ရာဂျာရန်ရဲ့ရင်ထဲမှာတော့စိတ်မကောင်းတွေဖြစ်နေခဲ့ပါတယ်။ဘာရက်လည်းစိတ်မကောင်းဖြစ်ပြီးကြံ့ရစ်ခဲ့ရပါတယ်။လူငယ်ပြုပြင်ရေးစကန်ကိုရောက်ရှိလာခဲ့တဲ့ရှန်ခါကတော့စာကိုကြိုးကြိုးစားစားသင်ယူရင်းလိမ္မာတဲ့ကလေးဖြစ်တာကြောင့်အစိုးရရဲ့ထောက်ပံ့မှုကိုလည်းရရှိကာသူ့ရဲ့ရည်မှန်းချက်တစ်ခုဖြစ်တဲ့ရဲတယောက်ဖြစ်အောင်လဲစူးစမ်းခဲ့ပါတယ်။ဒီလိုနဲ့နှစ်နဲ့ငယ်ကုံလုံးမီးချိန်မှာတော့သတင်းတစ်ခုမှာအရာရှိရှန်ခါကိုပြောင်းရွှေ့မိန်ချလိုက်ကြောင်းကြေညာသွားခဲ့တာကိုလူမိုက်ဖွဲ့ကကြည့်ရင်အရန်ကိုဝမ်းတာနေခဲ့ကြပါတယ်။တကယ်တော့သူတို့အားလုံးဟာရဲရရှိရှန်ခါကိုကြောက်လန့်နေကြပြီးတွင်းအောင်နေရတဲ့လူမိုက်တွေပဲဖြစ်ပါတယ်။လူမိုက်ကောင်းဆောင်ဆိုသူကငါတို့အခုလိုတွင်းအောင်ရအောင်လုပ်တယ်ပန်နစ်ဆိုတဲ့သူကိုတက်ရဖို့အတွက်ပန်နစ်ရှိတဲ့နေရာကိုဒေါသတကြီးနဲ့ထွက်လာခဲ့ကြပါတယ်လူမိုက်တွေလည်းပန်နစ်ကိုပြဿနာမရှာခင်မှာပဲသူတို့စီကိုမုံတိုင်းကြီးတစ်ခုလိုရောက်ရှိလာခဲ့တဲ့သူကတော့သူတို့အားလုံးကြောက်ရတယ်ရဲရရှိရှန်ခါဆိုသူပဲဖြစ်ပါတယ်လူမိုက်တွေလည်းရရှိရှန်ခါကိုမြင်လာရတော့စွန့်အားလို့သွားခဲ့ကြပြီးပြောင်းရွှေ့မိတ်နဲ့ပြောင်းသွားခဲ့ပြီးမှတ်လာလို့မေးလိုက်တဲ့အခါပုံနေတဲ့သူတွေထွက်လာအခုလိုပြည့်ရဲ့တုံးလိုက်တာဖြစ်ကြောင်းရှန်ခါကပြောဆိုလိုက်ပါတယ်လူမိုက်တွေကလည်းဘာမှပြန်ပြောမနေတော့ပဲစတင်တိုက်ခိုက်လိုက်ကြပါတော့တယ်လူမိုက်တွေနဲ့တိုက်ခိုက်တော့မယ်ရှန်ခါကတော့မတိုက်ခိုက်ခင်သူ့ရဲ့နာယီလေးကိုအရင်ချွတ်လိုက်ပြီ
လူမိုက်တယောက်ချင်းစီကိုလှပစွာစီရင်ပေးလိုက်ပါတော့တယ်။ရဲဌာနချုပ်တို့ကတော့အရာရှိရမ်ပရာဆက်ကတူတာဝင်ကြတဲ့နေရာကလူမိုက်တွေဟာထိန်းလို့မနိုင်ကြအောင်လူမိုက်တွေကိုသူကပြန်ကြောက်နေရကြောင်းလူစီကားတဲ့နေရာမှာပဲလူတယောက်ကိုသူတို့ရဲ့လုပ်ငန်း project ကိစ္စနဲ့ပတ်သက်ပြီးလူသတ်မှုတစ်ခုဖြစ်သွားခဲ့တာကိုသူကိုယ်တိုင်တားပိုင်권မရခဲ့ကြောင်းကျွန်တော်ကအာနာရှိပေမဲ့သူလည်းမတတ်နိုင်ကြောင်းပြည်내အရာရှိမိသားစုလည်းသူတို့ကြောင့်အသက်ခံခဲ့ရကြောင်းအထက်အရာရှိကိုရှင်းပြလိုက်ပြီသူကိုရွှေပြောင်းမိတ်ချပေးဖို့အထက်လူကြီးကိုပြောပြလိုက်တဲ့အခါသူတို့ကိုနိုင်မဲ့လူတယောက်ရှိတယ်လို့အထက်လူကြီးကပြောလိုက်ပြီရဲအရာရှိရှန်ခါကိုအဆိုပါနေရာကိုပြောင်းရွှေ့မိတ်ချပေးလိုက်ပါတော့တယ်ရဲစခန်းတစ်ခုတွင်းမှာတော့ရဲစခန်းနဲ့မတူပဲဖဲရိုက်တဲ့အဖွဲ့အိမ်မှုကိစ္စလုပ်တဲ့သူထမင်းချက်တဲ့သူစသဖြင့်စီကားလို့နေခဲ့ပါတယ်စီကားနေတဲ့ရဲစခန်းကိုပြောင်းရွှေ့မိတ်နဲ့ရောက်ရှိလာခဲ့တဲ့ရဲအရာရှိအစ်တကတော့အရာရှိရှန်ခါပဲဖြစ်ပါတယ်ရဲရရှိရှန်ခါကိုမြင်လိုက်ရတဲ့ရဲတွေအားလုံးလည်းလန့်သွားခဲ့ကြပါတယ်။စကန်တဲ့ကိုရောက်ရှိသွားတဲ့ရှန်ခါစီကိုထမင်းချက်ရဲကသွားပြီးမင်္ဂလာပါဆရာစားဖို့ဆင်သင့်ပါပဲလို့ပြောဆိုလိုက်တဲ့အခါရှန်ခါကမင်းကငါတငယ်ချင်းနဲ့တူလိုက်တာလို့အကြောင်းရိုက်လိုက်ကစကန်တဲ့ကရဲတွေရဲ့အကြောင်းကိုစုံစမ်းမေးမြန်းလိုက်ပါတယ်။အကျဉ်ပြန့်နေတဲ့ရဲတွေရဲ့အကြောင်းကိုသိရှိသွားတဲ့ရှန်ခါကတော့စကန်တဲ့ကရဲတွေကိုခက်ချင်းချင်းလေးကင်တွယ်ပြီးမင်းတို့အားလုံးဓာမိုရာကိုကြောက်ပြီးအလုံးလုံးနေတာမှလားအခုကစားပြီမင်းတို့ကိုဒါမိုရာကပြန်ကြောက်အောင်လုပ်ရမယ်လို့ရှန်ခါကပြောဆိုလိုက်ပါတယ်ဒါမိုရာဆိုသူဟာအရာရှိရှန်ခါပြောင်းရွှေ့လာတဲ့မြို့မှာအားလုံးကကြောက်ရပြီးထင်တိုင်းကျင်းနေခဲ့တဲ့တရားမဝင်လုပ်ငန်းတွေကိုလုပ်ကင်နေတဲ့ဂိုင်းကောင်းဆောင်တူလေးဖြစ်ပါတယ်လူစီကားတဲ့နေရာတစ်ခုမှာတော့ဒါမိုရာရဲ့တပည့်တူကဘီယာဆိုင်ဖွင့်ဖို့ပြုလုပ်နေခဲ့တာကိုဖျားလူကြီးကဖျားကြောင့်နဲ့စာတင်ကြောင်းတွေနီးတဲ့နေရာဖြစ်နေခဲ့တာကြောင့်ဒါမြင်လိုက်ပေမဲ့ဒါမိုရာရဲ့တပည့်ကနားမထောင်ပဲစကားတွေများနေခဲ့ကြပါတယ်အဲ့ချင်းရဲရရှိရှန်ခါတို့ကရောက်ရှိလာခဲ့ပြီးသူတို့ရဲ့ပညာရတာဒါမိုတာရဲ့တပည့်ကိုဘာဘူးလို့လှမ်းဟော်လိုက်ပြီးမင်းကကိုမာဝင်နေတဲ့ငါရဲ့တငယ်ချင်းနဲ့တပုံစံနဲ့ပဲလို့ပြောဆိုကတငယ်ချင်းရဲ့အကြောင်းကိုပုံမြင်လေးတစ်ပုဒ်ဖန်ပြီးကပြောပြလိုက်မင်းကိုတွေ့ရတာဝမ်းသာကြောင်းကိုလည်းပြောဆိုလိုက်ပါဒါမိုတာရဲ့တပည့်ကလည်းငါလည်းဝမ်းသာပါတယ်လို့ပြောနေခဲ့ချင်းဖရားလူကြီးကမင်းတို့ပြောချင်ရင်နောက်မှပြောပါအခုတော့ဆိုင်ကိုပိတ်ပေးပါလို့ပြောဆိုလိုက်တော့ရှန်ခါကဖျားလူကြီးကိုဒါမိုတာရဲ့တပည့်အစားရန်တွေးလိုက်တော့ဒါမိုတာရဲ့တပည့်လည်းရှန်ခါကိုယုံကြည်သွားခဲ့ပါတယ်မနက်စာဆိုင်ငါတို့စကားပြောရအောင်လို့ပြောဆိုလိုက်ကဒါမိုတာရဲ့တပည့်နဲ့အတူမနက်စာဆိုင်မင်းခုလိုရောင်းလိုင်းစင်ရတာကိုလူတွေကမနာလို့ကြတာတော်တော်ခက်တယ်လို့ရှန်ခါကဒါမိုတာရဲ့တပည့်ဘက်ကနေနာပြီးပြောဆိုလိုက်တဲ့အခါသူကရှန်ခါကိုပို့ပြီးယုံကြည်သွားခဲ့ပါတယ်အခုလိုလိုင်းစင်ရတာကဒါမိုတာကြောင့်ပဲလို့ဒါမိုတာရဲ့တပည့်ကပြောဆိုလိုက်တော့ရှန်ခါကမယုံတဲ့ပုံစံလုံးပြလိုက်ကြကြောင်းဒါမိုတာရဲ့တပည့်ကငါကုံပြောပြမယ်လို့ပြောဆိုလိုက်တဲ့အခါရှန်ခါကလည်းဘလူးတူလေးကိုနားမှာကပ်လိုက်ပြီးသူ့ရဲ့လက်ထောက်ကိုခြာရေးထားလို့ပြောဆိုလိုက်ပါတယ်ရှန်ခါနောက်မှာပါလာတဲ့တပည့်တူကစောင်းနဲ့ဒါမိုတာရဲ့တပည့်ပြောနေတာတွေကိုလိုက်မှတ်နေခဲ့ပါတယ်သူဖွင့်ထားခဲ့တဲ့စိုင်းတွေအကုန်လုံးရဲ့လိပ်စာကိုပြောပြလိုက်တဲ့အခါရှန်ခါကလည်းဒါမိုတာရဲ့တပည့်ပြောတဲ့လိပ်စာတိုင်းလိုက်ညွတ်နေခဲ့ပါတယ်ဒါပေမဲ့ရှန်ခါကစိုင်းလိပ်စာတွေညွတ်လိုက်ပြီးမယ်ဖုန်းနဲ့နားထောင်နေတဲ့ရဲတပ်သားတချို့ကဖွင့်ထားတဲ့ဆိုင်တွေကိုတဆိုင်ပြီးတဆိုင်လိုက်ပိတ်နေကြပါလေ။ဒါမိုတာရဲ့တပည့်လည်းပြောလို့ပြီးမှရှန်ခါကတော့သူ့ရဲ့အဖွဲ့တွေကိုဆိုင်တွေအားလုံးကိုပိတ်ခိုင်းလိုက်ပြီပဲဖြစ်ပါလေ။အကြောင်းစုံကိုသိရှိသွားခဲ့တဲ့ဒါမိုတာရဲ့တပည့်လည်းစိတ်ဆိုးသွားကသူ့လူတွေကိုခေါ်လိုက်ပြီးရှန်ခါကိုတိုက်ခိုက်ဖို့လို့မုံတိုင်းအဖွဲ့ကြောက်စရာကောင်းတဲ့ရှန်ခါကိုမနိုင်ပဲရှန်ခါရဲ့ပညာပေးခြင်းကိုသာခံလိုက်ရပါတော့လေ။ဆိုင်တွေပိတ်သွားခဲ့တာမို့မင်းကအပြောမဟုတ်လက်တွေပြတာဖြစ်ကြောင်းဝမ်းသာပြီးဖျားလူကြီးကရှန်ခါကိုပြောဆိုလိုက်ပါတယ်ရှန်ခါရဲ့ပညာပေးတာကိုခံလိုက်ရတဲ့ဒါမိုတာရဲ့တပည့်ဖြစ်သူကဒါမိုတာရဲ့ညီဖြစ်သူစီကိုပုံဆက်လိုက်ပြီးဒီကိုအသေးရောက်ရှိနေတဲ့ရဲရရှိကြောင်းဆိုင်တွေအကုန်လုံးကအပိတ်ခံလိုက်ရတဲ့ကြောင်းပြောဆိုလိုက်တဲ့အခါအဲ့ကိစ္စကိုဒါမိုတာရဲ့တပည့်တူဖြစ်တဲ့ဖီဒန်ဂီကိုဖြည့်ရှင်းဖို့ညွှန်ကြားလိုက်ပါတယ်တရားမှာတော့ရှန်ခါတို့ဈေးထဲမှာရှိနေတဲ့ကလေးတွေကိုမုတ်ဝင်နေတဲ့ချောမော်လာပါတယ်မိန်းချော်လေးတယောက်ကိုရှန်ခါကမြင်မြင်ချင်းပဲရင်ခုန်သွားခဲ့ပေမယ့်မိန်းချော်လေးရဲ့အနာကိုကတ်လာခဲ့တဲ့ဆရာဝန်ကိုတောင်ပြန်မကြိုက်ခဲ့တဲ့ပြင်ရဲဆိုရင်လုံးဝမကြိုက်ကြောင်းကိုပြောနေခဲ့တာကိုရှန်ခါတယောက်ကြားသွားခဲ့ပါတယ်ရဲတွေကိုမကြိုက်တဲ့မိန်းချော်လေးကလက်ထပ်ခွင့်တောင်းလာလုပ်ပြမယ်လို့ရှန်ခါကသူ့ရဲ့တပည့်တွေကိုပြောဆိုလိုက်တဲ့အခါတပည့်တွေကမယုံကြည်ပဲဖြစ်နေခဲ့ကြပါတယ်အသက်ကြီးကြီးရဲတယောက်ကမဖြစ်နိုင်ဘူးတကယ်လို့ဆရာပြောသလိုဖြစ်လာခဲ့မြင်းကိုစီးပြီးတမျိုးလုံးကိုပတ်ကာအရှုံးခံလိုက်မယ်လို့ပြောဆိုလိုက်ကသူတို့တွေလည်းအလောင်းစားလှုပ်လိုက်ကြပါတယ်ရှန်ခါကတော့မိန်းချော့ရဲ့ချက်လက်တွေကိုစုံစမ်းကြည့်လိုက်တဲ့အခါသူမရဲ့နာမည်ကဆာရိုဂျာဖြစ်ကြောင်းသိရှိခဲ့ရပြီးစီးပွားပြင်မုတ်ချိုလောက်ကပြုလုပ်ရောင်းချကြောင်းရောင်းအားကောင်းဖို့အတွက်တရက်လုံးမဟုတ်တာတွေရောဟုတ်တာတွေရောကြောင်းကြောင်းမိသားစုတွေကိုယ်တိုင်တရုပ်ဆောင်ကြကြောင်း
ဆိုင်ခွဲ၄ဆိုင်ရှိပြီးနိုင်ငံတော်တော်များများမှာလည်းဆိုင်ခွဲပွင့်ကျင်တဲ့သူဖြစ်တာကြောင့်လာမြန်းနဲ့သရိုသားလောင်းတွေကိုချစ်တာမချစ်တာတဲ့ပတ်စံရှိတဲ့သူကလက်ထပ်ဖို့အတွက်စီစဉ်နေခဲ့ကြ။ရှန်ဂါတယောက်သိရှိခဲ့ရပြီးအရာရာကိုဈေးထွက်တွက်သူဖြစ်ကြောင်းကိုလည်းသိခဲ့ရပါတယ်။စာရိုဂျာဆိုတဲ့မိန်းမချော်လေးကအညာတာကင်းမဲ့ပြီးခံစားချက်မဲ့တယ်ပြင်ရုပ်ချောသလားစီးပွားရေးနဲ့ပတ်သက်ရင်အန်ဒီယန်များသူဆိုရင်လည်းမမားပါဘူး။မင်္ဂလာပွဲတွင်ပြင်ဆင်နေတဲ့စာရိုဂျာကိုအတော်ဖြစ်သူကဘာလို့ဒုတိယမိမအဖြစ်ခံပါလဲလို့မေးလိုက်တဲ့အခါအမေရိကန်မှာစိုင်ပွဲကျင်တော့ဒီလိုလုပ်ရမှာပဲလေလို့စာရိုဂျာကပြောဆိုလိုက်ပါတယ်။လူကြီးချင်းစကားပြောဆိုနေချိန်သူတို့သားဆိုသူက Facebook ကိုယူမှုဖြစ်ပြီးဘယ်ကိစ္စမဆို posting လေးရှိတာကြောင့် video ရိုက်ကူးနေခဲ့ပါတယ်။သူတို့အားလုံးပြောဆိုနေချိန်ရှန်ကာတို့အဖွဲ့ကရောက်ရှိလာခဲ့ပြီးမုတ်ကြော်ညာကြောင့်လူတွေကိုလိမ့်လည်မှုမြောက်ခဲ့တာကြောင့်ပိုင်ရှင်ဖြစ်တဲ့စာရိုဂျာကိုလာရောက်ဖမ်းဆီးခဲ့တာမို့သူတို့ကမဟုတ်တဲ့အကြောင်းကိုရှင်းပြနေခဲ့တယ်။သူတို့သားကလည်းဗီဒီယိုရိုက်ပြီး Facebook ပေါ်တင်ဖို့လှုပ်ဆောင်နေခဲ့တာကြောင့်ရှန်ခါကတားမြင်လိုက်ပါတယ်။စာရိုဂျာလည်းသူ့အကြောင်းကို Facebook ပေါ်တင်မဲ့သူတို့သားကိုလူမရှိတော့တာကြောင့်သူတို့အားလုံးကိုရိုက်နှက်နေခဲ့တာကိုရှန်ခါတယောက်ကတော့ကြည့်ပြီးသဘောကျနေခဲ့ပါတယ်။တကယ်တော့မိမချောကိုအဆုံးရှုံးမခံနိုင်တာကြောင့်ရှန်ခါတယောက်လှုပ်ဆက်အနေနဲ့စိတ်ဆက်ပွဲကိုဖျက်လိုက်ခြင်းပဲဖြစ်ပါတယ်။မင်းတို့အဖမ်းမခံခြင်းတော့ဒီမိန်းကလေးကနေ့တိုင်းစကန်ကိုလာပြီးလက်မှတ်ထိုးရမယ်လို့ပြောဆိုလိုက်ပါတယ်။နောက်ရက်တွေမှာတော့ရှန်ခါတရားစာရိုဂျာကိုအကြောင်းရှိအကြောင်းရှာပြီးသူရှိတဲ့နေရာကိုလာခိုင်းကလက်မှတ်မထိုးခိုင်းပဲကြီးစဲကမထီတထီရီးစားစကားတွေကိုပြောဆိုနေခဲ့ပါတယ်။ရှန်ခါရဲ့လောက်ရက်တွေကိုလည်းစာရိုဂျာတယောက်ကသိရှိနေခဲ့ပြီးသူမရဲ့မသိစိတ်ကလည်းရှန်ခါကိုချစ်မိလာခဲ့ပါတော့တယ်။ရှန်ခါပိတ်ထားခဲ့တဲ့ဆိုင်ကိစ္စကြောင့်ဖီဒန်ဂီဆိုတဲ့တယောက်ကစကန်မှာပြဿနာလာရှာခဲ့ခြင်းရှန်ခါကမြင်မြင်ချင်းပဲကျွမ်းကျင်ပညာရက်ကိုအထုံးချလိုက်ကတငယ်ချင်းနဲ့တူကြောင်ပြောဆိုကဖီဒန်ဂီကပိတ်ထားတဲ့ဆိုင်တွေကိုပြန်ဖွင့်ပေးဖို့ပြောလိုက်တော့ရှန်ခါကလည်းသဘောတူလိုက်ပြီးနေလေစာကိုဖီဒန်ဂီနဲ့အတူရှန်ခါတယောက်စာကဖီဒန်ဂီရဲ့အလောင်းစာကိစ္စကိုမေးလိုက်ပါတယ်အလောင်းစာမှာတော့ဖီဒန်ဂီတယောက်နိုင်လေးရှိပြီးလောင်းချေးလည်းအများကြီးရရှိကြောင်ပြောဆိုလိုက်တော့အဲ့လိုမျိုးနာဘလို့လုပ်လဲလို့ရှန်ခါကမေးလိုက်ပြီးရှုံးတဲ့သူစီကပတ်စံကိုဘလို့ယူလဲလို့မေးလိုက်ပါတယ်ချလမန်းနဲ့ယူကြောင်တကယ်လို့ငွေမရှိခဲ့ရင်တော့သူတို့ရဲ့ကိုခန္ဓာအစိပ်ပိုင်းတွေကိုရောင်းစားပြကြောင်ငါတို့မှာလူရိုက်ပေးတဲ့အဖွဲ့ကတီးတန့်ရှိတယ်။အယောက်20ရှိကြောင်ဖီဒန်ဂီကပြောလိုက်တော့ရှန်ခါလည်းမယုံဘူးလို့ပြောဆိုကခေါ်ကိုင်းလိုက်ပြီးသူတို့ကိုလည်းထုံးစံအတိုင်းပညာပေးလိုက်ပါလေ။ဒါမိုတာရဲ့ညီဖြစ်သူကစိုင်ပြန်ဖွင့်ဖို့ကိစ္စလုပ်ပြီးပြီလားလို့ဖီဒန်ဂီစီကိုဖုံးဆက်မိလိုက်တဲ့အခါဖီဒန်ဂီတရားအကြောင်းစုံကိုရှင်းပြလိုက်တော့ဒါမိုတာရဲ့ညီဖြစ်သူလည်းစိတ်ဆိုးသွားခဲ့ကနောက်ထပ်တပည့်တူဖြစ်တဲ့ဆန်ဗန်ဂီးစီကိုတွားခိုင်းလိုက်ပါတယ်။စာရိုဂျာကထုံးစံတိုင်းလက်မှတ်ထိုးဖို့ထွက်လာခဲ့စင်ပါပဲ။ဖာကင်ကဘာလို့နေ့တိုင်းလက်မှတ်ထိုးရတာလဲလို့မေးလိုက်ချင်မှာတော့လက်မှတ်ထိုးခိုင်းတာမဟုတ်ဘူး။မသိမသားရီးစားစကားအပြောခံနေရကြောင်းစာရိုဂျာကပြောလိုက်တော့အကုန်လုံးကအံ့ဩသွားခဲ့ပါတယ်။သမီးကတော့အဲ့ဒါကိုအခွင့်ကောင်းယူပြီးသူ့ကိုအိမ်မှာပတ်ပြေးရအောင်လုပ်ဝင်အမှုကိုလည်းပိတ်ခိုင်းပြီးတော့လမ်းပေါ်မှာကနေအောင်လုပ်ရမယ်လို့ပြောဆိုလိုက်ပါတယ်။စာရိုဂျာကတော့သူ့ရဲ့အစီအစဉ်ကိုစဖို့အတွက်ရှန်ခါစီကိုလှလှပပဝက်ကလာခဲ့ချိန်မှာတော့ရှန်ခါတရားစာရိုဂျာရဲ့အလှမှာမှင်သက်လို့သွားခဲ့ပါတယ်။ဆရာပြောတဲ့အတိုင်းရဲကားတွေကိုကြည့်ပြီးသဘောကျလာခဲ့တာမို့လက်ထပ်ဖို့အတွက်ဆရာအတီတွေကရဲတယောက်လောက်ရှာပေးဖို့ပြောဆိုလိုက်ပြီးကော်မရှင်ကလည်းပေးမဲ့အကြောင်းကိုစာရိုဂျာကမြှူဆွဲပြီးပြောဆိုကထွက်သွားခဲ့ချိန်မှာတော့ရှန်ခါလည်းသဘောတော်ကြီးကြလို့နေခဲ့ပါပြီ။နောက်တစ်နေ့မှာတော့ရှန်ခါတရားစာရိုဂျာတို့အိမ်ကိုရောက်ရှိသွားခဲ့ပြီးမင်းစကန်ကိုလာစရာမလိုတော့ဘူးလို့ပြောဆိုလိုက်ကမင်းရဲ့အမှုကိုလည်းပိတ်သိမ်းလိုက်ပါပြီလို့ပြောဆိုလိုက်တော့စာရိုဂျာတို့မိသားစုလည်းဝမ်းသာသွားခဲ့ကြပါတယ်။ရှန်ခါကထပ်ပြီးမင်းတို့လှုပ်တဲ့မုတ်အတွက်လည်းကြော်ညာပေးမယ်။မုတ်အတွက်ကြော်ညာမှလည်းတရုတ်ဆောင်လှုပ်ပေးမယ်။လမ်းပေါ်မှာလည်းအယူးလို့ကအောင်မယ်လို့ပြောဆိုခဲ့တဲ့အခါဖာခင်ဖြစ်သူကငါတို့ပြောတဲ့အတိုင်းသူကအကုန်တည်နေတာပဲလို့ပြောဆိုကမျက်စိမျက်နှာပြက်နေခဲ့ပါတယ်။ရှန်ခါကငါအကုန်တည်တယ်မင်းတို့အိမ်မှာ CCTV တပ်ထားကြောင်းကိုပြောဆိုလိုက်ကမင်းတို့အကြောင်းကိုသိလို့စောင့်ကြည့်နေခဲ့ကြအောင်ပြောဆိုလိုက်တော့သူတို့အားလုံးလည်းလန့်သွားခဲ့ကြပါလေရဲကိုအယူလုပ်တဲ့မင်းတို့အားလုံးကိုထောင်ထဲထည့်ပြီးဆိုင်တွေကိုလည်းအကုန်လုံးကိုပိတ်ခိုင်းမယ်လို့ပြောဆိုလိုက်ပါလေဖာခင်ဖြစ်သူကတောင်းမှန်နေခဲ့ပေမဲ့လည်းခမရရဲ့တမတ်မို့လို့ကျုပ်ကခွင့်လွှတ်ပေးရမှာလားလို့ပြောဆိုလိုက်ကသတိပေးစာပူပေးမဲ့အကြောင်းကိုလည်းပြောဆိုကထွက်သွားခဲ့ပါလေရှန်ခါရဲ့ပညာပေးခြင်းကိုခံလိုက်ရတဲ့ဒါမိုတာရဲ့သဘင်ဦးကဆန်ဗန်ဂီစီကိုတွားရောက်ခဲ့ပြီးမကြခင်မှာရှန်ခါတို့ဆရာတပည့်လည်းရောက်ရှိလာခဲ့တာမို့လူမိုက်တပည့်နူးလည်းလန့်သွားခဲ့ပါလေမင်းတို့ပြောလို့ရှန်ခါစီကိုဒေါသနဲ့တွားတော့ကရှန်ခါရဲ့ပရိယဲထဲမှာအကူနဲ့တူကြောင်ဆန်ဗန်ဂီကပြောခံလိုက်ရပြီးရှန်ခါရဲ့အယူးလုတ်ချင်းကိုခံလိုက်ရတယ်ပြီးညီကိုတွေလို့ခင်မင်တွားခဲ့ကြောင်ဆန်ဗန်ဂီကပြောလိုက်တော့တပည့်နူးလည်းလန့်နေခဲ့ပါလေရှန်ခါကကိုညီလေးနဲ့ညစာစားဖို့ဆန်ဗန်ဂီကပြောဆိုကပြင်ဆင်လိုက်ကြပါလေ
တပည့်နှူးကတော့စံပန်ကြီးတယောက်ခံရမှာကိုကြိုသိနေခဲ့ပါတယ်။သူတို့အားလုံးညသာဆိုင်စံပန်ကြီးကသူတို့ရဲ့ထုတ်ကုန်ဖြစ်တဲ့အရက်ကိုရှန်ခါကိုတောက်ခိုင်းလိုက်ကညီလေးဒါကစစ်ပဲ။ဈေးကွက်ထဲကဟာရီကအကုန်အတုတွေကြီးပဲလို့စံပန်ကြီးကပြောလိုက်တော့ရှန်ခါရဲ့အကွက်ထဲကိုစံပန်ကြီးတယောက်စတင်ဝင်ရောက်သွားခဲ့ပါပြီ။ဒါကဒပလင်းကို300ပဲကုန်တာ။ပြန်ရောင်းရင်တော့3300နဲ့ရောင်းတာ။နေကြစီကိုပဲကြည်နာမည်ပဲရှိတာတကယ်တော့ချက်စုစီကိုတုံးတာကြောင့်ကလပဲထဲမှာလည်းကြောက်ခဲရောတဲ့အကြောင်းစတဲ့ကြံစားတော့ကအကုန်လုံးကလည်းအတုရိသာဖြစ်ကြောင်းပြောဆိုလိုက်တဲ့အခါရှန်ခါကတော့စိတ်ကိုမနှဲထိန်ထားခဲ့ရပါတယ်။ဆမ်ပန်ကြီးတို့တုံးရလုံးကိုရှန်ခါကအမေးဖြစ်ဂိမ်းတစ်ခုကိုကစားတဲ့အနေနဲ့ကစားလိုက်ပါတယ်။ရှန်ခါရဲ့ပရိယေဂိမ်းမှာမျောသွားခဲ့တဲ့ဆမ်ပန်ကြီးတယောက်အလုံးနဲ့ပတ်သက်တဲ့လျှို့ဝှက်နေရာတွေကိုပြောမိသွားခဲ့ပြီ။ရှေးလူမိုင်းနှူးအတိုင်းပဲရှန်ခါကတော့ဆမ်ပန်ကြီးတို့အဖွဲ့ကိုပြင်ညာပေးလိုက်ပါတော့တယ်။ဆမ်ပန်ကြီးကတော့ဒါမိုဒါရဲ့ညီဖြစ်သူစီကိုဖုံးဆက်လိုက်ကသူခံလိုက်ရတဲ့အကြောင်းကိုရှင်းပြလိုက်တဲ့အခါမှာတော့ညီဖြစ်သူလည်းစိတ်ဆိုးနေခဲ့ကြ။ဒါမိုဒါကအနာကိုရောက်လာကအကြောင်းဆုံးကိုသိရှိသွားခဲ့ပြီးရှန်ခါရှိတဲ့နေရာကိုသွားဖို့ပြင်ဆင်ခိုင်းလိုက်ပါတယ်။ဆာရိုဂျာတို့အိမ်မှာတော့ဆိုင်အပိတ်မခံရဖို့အတွက် CCTV ရှေ့မှာဆာရိုဂျာနဲ့လိုက်ပတ်မဲ့သူတို့သားကိုတွေ့ရှိထားခဲ့ကြောင်းဦးလေးဖြစ်သူကပြောလိုက်ပေမယ့်နိုင်ငံခြားသားကိုမလို့ခြင်းဘူးကျွန်မလက်ထပ်ရမယ့်သူကအရာရှိရှန်ခါပဲလို့ဆာရိုဂျာကပြောလိုက်တာကိုသူတို့ကိုစောင့်ကြည့်နေတဲ့ရှန်ခါတယောက်ကြားသွားခဲ့ပါတယ်မကြားခင်မှာပဲဆာရိုဂျာတို့မိသားစုကစခန်းကိုရောက်ရှိလာကဆာရိုဂျာနဲ့လက်ထပ်ပေးမယ့်အကြောင်းကိုဖခင်ကပြောဆိုလိုက်တော့ကျွန်တော်မှမချိုက်တယ်လို့ရှန်ခါကပြန်ပြောလိုက်ပါတယ်ဆာရိုဂျာရဲ့ဖခင်ဖြစ်သူကမုတ်ဆိုင်တစ်ဆိုင်ဆိုင်ငယ်တစ်စီးနဲ့သိန်း30ပေးပါမယ်လို့ပြောဆိုလိုက်တဲ့အခါသူတို့ကရှန်ခါကိုတင်တောင်းတဲ့ပုံစံဖြစ်သွားခဲ့ပါတယ်ခင်ဗျားတို့ကတောင်းဆိုနေပေမယ့်မျက်နှာတွေကတန်တရားဝင်ဖို့ကောင်းတယ်လို့ရှန်ခါကခက်တီတီနဲ့အပေါ်စီးကနေပြောဆိုလိုက်ပါတယ်။ဆာရိုဂျာတယောက်ကတော့စိတ်မရှိတော့ပဲအဖေတို့အားလုံးအပြင်ကိုထွက်သွားကြပါလို့ပြောဆိုလိုက်ပါတယ်။မင်းကဘာပြောချင်တာလဲ။ဘာလို့ဟီးရိုးဖြစ်ချင်နေရတာလဲလို့ရှန်ခါကထပြီးရန်တွေ့နေခဲ့တယ်။ဆာရိုဂျာကရှန်ခါကိုပါးစပ်ပိတ်သွားအောင်အနမ်းတွင်ခြွေပေးလိုက်တော့ရှန်ခါလည်းဘာမှမပြောနိုင်တော့ပဲ။နောက်ပိုင်းမှာတော့သူတို့နှစ်ယောက်လည်းတိတ်ချစ်ကြတဲ့ချစ်သူတွေဖြစ်သွားခဲ့ကြပါတယ်။ဒါမိုဒါရဲ့လုပ်ငန်းတွေကိုအကုန်ပိတ်ပြီးပြီ။ပင်မလုပ်ငန်းကိုပိတ်ဖို့ပဲကြံတော့တယ်လို့ရှန်ခါကအထက်အရာရှိကိုပြောဆိုလိုက်ပါတယ်။ကောင်းပြီ။အရင်အရာရှိတွေကတော့သူတို့ကိုကြောက်လို့ထွက်ပြေးကုန်ကြပြီ။မင်းကိုတော့စံပြဖြစ်တတ်မှတ်လိုက်မယ်လို့အထက်အရာရှိကရှန်ခါကိုချီးကျူးပြောဆိုလိုက်ပါတယ်။ဒါမိုဒါတို့လည်းအင်ကိုပြန်ရောက်လာခဲ့ပြီးရှန်ခါရဲ့လက်ချက်မိသားခဲ့တဲ့သပဲ့တွေကိုစိတ်ဆိုးကရိုက်နှက်နေကြပါတယ်။ဒါမိုဒါရဲ့ညီဖြစ်သူကဒေါသတွေအပြည့်နဲ့စကန်ကိုရောက်ရှိလာကမင်းတို့ရဲ့ CI အသစ်ဆိုတဲ့သူကဘမလဲလို့မေးလိုက်တဲ့အခါရှန်ခါကအသီးကိုစိုင်းငါဒီမှာလို့ပြန်ပြောလိုက်ပါတယ်။ဒါမိုဒါရဲ့ညီလေးဒေါသနဲ့ရှန်ခါကိုတိုက်ဖို့သွားရှန်ခါရဲ့ခြေဖက်အဆက်မှာပဲရဲစခန်းရဲ့အတိုင်းကိုအရှိန်နဲ့တိုက်မိတဲ့အထိဖြစ်သွားခဲ့ရပါတယ်။ရှန်ခါလည်းသူ့ရဲ့စတိုင်တိုင်းလူရိုက်ခံနေရင်နိုင်ချွတ်လိုက်ပြီးသပဲ့ဖြစ်သူကိုပေးလိုက်ကဒါမိုဒါရဲ့သပဲ့တွေကိုတယောက်ပြီးတယောက်ရိုက်နှက်လိုက်ပါတယ်။ဒါမိုဒါရဲ့ညီကိုတော့စခန်းပြင်ဖက်တရအောင်လိုက်ရိုက်ကခပတ်နဲ့ရိုက်နေခဲ့တစ်ချိန်ကဒါမိုဒါတို့စော်ကားတာကိုခံခဲ့ရတဲ့အရာရှိကိုအချက်ပြလိုက်ပြီးရိုက်နှက်စေခဲ့ပါတယ်။ရဲတွေကသူ့ရဲကောင်းလားလို့မင်းကမေးဘူးတယ်မှလား။ဟုတ်တယ်အဲ့ဒါသူပဲလို့အရာရှိရှန်ခါကိုပြလိုက်ပြီးဒါမိုဒါရဲ့ညီကိုရိုက်နှက်လိုက်ပါတယ်။ဒါမိုဒါရဲ့ညီလည်းအလူးလဲကိုခံနေရပြီးမင်းကိုကိုပြောလိုက်။သူ့ရဲလုပ်ငန်းကိုပိတ်မယ်။ပြီးရင်သူ့ရဲ project ကိုလည်းပိတ်ပစ်မယ်လို့ရှန်ခါကပြောဆိုကဒါမိုဒါရဲ့ညီကိုပြန်လွှတ်ပေးလိုက်ပါတယ်။လုပ်ငန်းဝင်တစ်ခုထဲမှာတော့ရှန်ခါပေါ်ဖြစ်နေခဲ့တဲ့ဒေါသတွေကိုထိန်းရှန်ခါရဲ့လာကိုဒါမိုဒါတယောက်စောင့်နေခဲ့ပါတယ်။မကြခင်မှာပဲရှန်ခါတယောက်ရောက်လာပြီးစတိုင်ကြကြနဲ့ထိုင်ကုန်လုံးကိုကန်လိုက်ပြီးဝင်ထိုင်လိုက်ပါတယ်။မင်းကစိတ်နဲ့ထိုင်နေတာလားငါကလုပ်ငန်းတွေကိုပိတ်ဖို့ပြောထားတာကိုမသိဘူးလားလို့ရှန်ခါကဒါမိုဒါကိုခက်တီတီနဲ့မေးလိုက်ပါတယ်။ငါရဲ့ project ကိုထိဖို့အဲ့လောက်ကမလွယ်ဘူး။ဝင်ကြီးစီကခွင့်ပြုမိန်ရထားပြီးသားလို့ဒါမိုဒါကပြောဆိုလိုက်ပါတယ်။ငါကိုကြောက်ခဲနဲ့ပေါက်ရင်အိမ်ဆောက်ပြင်မယ်။ငါကိုမီးရှို့ဖို့လုပ်ရင်အိမ်ကိုလင်းရအောင်လုပ်လိုက်မယ်။ငါကိုအဝေးကိုပို့ရင်တော့လူကျင်တဲ့နေရာကိုမြန်မြန်ရောက်အောင်သွားမယ်။ငါကိုအစိမ့်မသုံးနဲ့ရှိပါလိုမျိုးလဲမျိုးမှသိမ်းထားလိုက်မယ်လို့ဒါမိုဒါကပြောဆိုလိုက်ပါတယ်။တစ်ချိန်ကအဲလန်းညွန်လို့ဒါမိုဒါတည်ထားတဲ့သူတယောက်ကရောက်ရှိလာခဲ့တော့သူကိုမင်းသိပါတယ်။မင်းဘာလုပ်တယ်ဆိုတာသိရဖို့အတွက်မင်းစီကိုလွှတ်ထားခဲ့တာပဲ။သူကမှတ်တမ်းနေပြီ။ရုံးမှာစွဲချက်တင်ပြီးပြီလို့ရှန်ခါကအောင်နိုင်သူကြီးတယောက်လို့ပြောဆိုလိုက်ပါတယ်။မင်းငါညီကိုရိုက်တဲ့ပြင်project ကိုလည်းထိတယ်မင်းကအသက်ရှင်ဝင်မပေးနိုင်ဘူးလို့ဒါမိုဒါကကြိမ်ပေါင်းပြောဆိုလိုက်ကရှန်ခါကိုတတ်ဖို့သူ့ရဲ့တပည့်တွေကိုအမိန့်ပေးလိုက်ပါတယ်ရှန်ခါဆိုတဲ့ဟီးရိုးကြီးကတော့ဘသူ့ကိုမှမကြောက်တဲ့သူပြီးပြီးဒါမိုဒါရဲ့တပည့်တွေကိုကောင်းကောင်းကြီးကိုပြင်ညာပေးလိုက်ပါတယ်မကြခင်မှာပဲတရားရုံးရဲ့အမိန့်နဲ့
ဒါမူတာရဲ့ project တွေအားလုံးကအပိတ်ခံလိုက်ရတာကြောင့်ဒါမူတာတယောက်ခံပြင်းနေခဲ့ပါတယ်လူခွင့်ရေးအရာရှိကိုလူပုံလဲမှာတတ်ခဲ့တော့ကမျက်မြင်သက်သေနေတူရှန်ခါကအထက်အရာရှိစီကိုလာရောက်တိုင်ကြားခဲ့တာကြောင့်အထက်အရာရှိကလည်းဒီမူနဲ့ဆိုရင်ဒါမူတာကိုဖမ်းလို့ရမှာဖြစ်ကြောင်းပြောဆိုလိုက်ကမနေ့ပြန်ဖမ်းမယ်လို့ပြောဆိုလိုက်ပါတယ်နောက်နေ့မှာတော့ရှန်ခါရှိတဲ့စကန်စီကိုသတင်းသမားတူကအပြေးလေးရောက်လာခဲ့ပြီဒါမူတာကမျက်မြင်သက်သေကိုတက်နေတဲ့ဗီဒီယိုဖိုင်ကိုပြသလိုက်တဲ့အခါရှန်ခါနဲ့အထက်အရာရှိကြီးတို့လည်းဒါမိုတာရဲ့အိမ်ကိုလိုက်သွားခဲ့ကြပါတယ်။ဒါမိုတာကတော့အိမ်မှာတာတာရရပဲရှိနေတယ်။ရှန်ခါတို့ရောက်ရှိလာခဲ့ပြီးဗီဒီယိုဖိုင်ကိုပြကဖမ်းမယ်လို့မျက်မြင်သက်သေကသူ့ဘာမှမဖြစ်တယ်လို့အိမ်ထဲကနေထွက်လာခဲ့ပါတယ်။ရှန်ခါနဲ့အထက်အရာရှိကြီးတို့ကသူ့ကိုကြည့်ပြီးကြောင်တောင်တောင်ဖြစ်သွားခဲ့ကြပါတယ်။ဘယ်ဟာကအမှန်လဲဆိုတာပြလိုက်ပါအောင်လို့မျက်မြင်သက်သေကိုဒါမိုတာကပြောဆိုလိုက်ပါတယ်။မြမြင်တက်တဲ့ကဒီက CI ကဟိုအရာရှိတည်တဲ့ကိစ္စကျွန်တော်ကိုတက်တည်လောက်ခိုင်းဖို့အတင်းကိုခိုင်းနေကျွန်တော်ကိုတက်တဲ့ဗီဒီယိုအတုကိုလည်းသူကလောက်ခဲ့တယ် CI ကကျွန်တော်ကိုတက်မာသီးလို့ဒီကိုထွက်ပြေးလာခဲ့တာလို့ခက်တီတီကြီးပြောချလိုက်တဲ့ကအထက်အရာရှိကလည်းရှန်ခါကိုတစ်ချက်ကြည့်လိုက်ပြီးမင်းကိုဌာနကပေးထားတဲ့အာဏာကိုအလွဲသုံးစားလောက်တာလားလို့ပြောဆိုကဒါမိုတာကိုလည်းတောင်းမှန်ကပြန်ထွက်သွားခဲ့ပါတယ်မင်းကိုငါလူနဲ့ကစားလိုက်တာပဲငါအနေနဲ့မင်းကိုအလုပ်ပြောင်းအောင်လုပ်လို့ရတယ်တကယ်လို့အဲ့လိုမလုပ်စေချင်တော့ငါရဲ့ project အတွက်တင်ထားတဲ့ဆွဲချက်တွေကိုဖျက်ပေးရမယ်လို့ဒါမူတာကပြောဆိုလိုက်ပါတယ်။မြမြင်တက်တဲ့ကရှန်ခါကိုငါကြောင့်ဒါမူတာကိုမင်းကဥညွတ်ခဲ့ရတာ။ကျွန်တော်မိမနဲ့ကလေးကိုပြန်ပြီးစွဲမယ်လို့သူကချိန်ချောက်ခဲ့တယ်။ပြီးတော့သူပြောတဲ့အတိုင်းလုပ်ခဲ့ရတယ်။ကျွန်တော်ကိုခွင့်လွှတ်ပေးပါဆရာလို့မြမြင်တက်တဲ့ကရှန်ခါကိုတောင်းပန်ခဲ့ပါတယ်။ရှန်ခါလည်းစိတ်ဆိုးဒေါသထွက်ကတနက်ပြင်းလေ့ကျင့်နေခဲ့။သူကရာဇဝဲကောင်းမယ်ငါကိုတည်ရတာသူ့ကြောင့်လို့ပြောလိုက်တဲ့အခါတပည့်ဖြစ်သူလည်းနားမလည်နိုင်ဖြစ်သွားခဲ့ပါတယ်။ဟုတ်တယ်ဖိုင်တွေကိုတေချာပြန်ကြည့်တော့မှငါတီလိုက်ရတာကသူ့ကြောင့်ကိုကိုကိုတက်တည်တဲ့ရာရှိကငါကိုပဲလို့ရှန်ခါကပြောဆိုလိုက်ပါတယ်။ဒီတခါငါရဲ့ပြစ်မှတ်ကလွဲသွားတယ်လို့ရှန်ခါကရေရွတ်ပြောဆိုနေကြတာကိုရှန်ခါဆိုတာဘတော့မှမလွဲဘူးလို့ပြောလိုက်တဲ့စကားကိုကြားလိုက်ရတာမို့ရှန်ခါကလှည့်ကြည့်လိုက်တဲ့အခါမှာတော့သူတိတ်ချစ်ခဲ့ရတယ်ဖခင်ပဲဖြစ်နေခဲ့ပါတယ်။မင်းကိုမသိခင်ကအကုန်လုံးကိုပြောပြခဲ့လို့မင်းမမလုပ်ခဲ့ဘူးဆိုတာသိခဲ့ရတယ်လို့ဖခင်ကပြောဆိုပြီးအနှစ်နဲ့အလားလားကမတွေ့ရတဲ့တားဖနှစ်ယောက်ကတော့ဖက်ပြီးငိုနေခဲ့ကြပါလေ။မင်းကိုနဲ့မီတိတ်ဆုံးတဲ့ကိစ္စရဲ့နောက်ွယ်မှာဇလန်းတွေရှိတဲ့ကြောင်းဖခင်ဖြစ်သူကရှန်ခါကိုအခုလိုပဲပြောပြလိုက်ပါလေ။တရက်မှာတော့ဌာနဆိုင်ရာအရာရှိဖြစ်တဲ့ဗားရက်စီကိုဒါမိုတာရဲ့ project ကိစ္စနဲ့ပတ်သက်ပြီးလူခွင့်ရေးရာရှိကအကူအညီတောင်းခံခဲ့ပါလေ။တကယ်တော့လူခွင့်ရေးရာရှိဆိုသူမှမကြီးရဲ့တငယ်ချင်းပဲဖြစ်နေခဲ့ပါလေ။မှန်ကန်တဲ့လုပ်ရဖြစ်တဲ့အတွက်ဘားရက်ကကူညီပေးခဲ့ဒါမိုတာရဲ့ project ကရက်ဆိုင်ခံလိုက်ရပါတယ်။ဒါမိုတာရဲ့ဒေါသကတော့လူခွင့်ရေးရရှိကိုလူလဲကောင်းမှတက်ဖြတ်ပစ်လိုက်ပါတယ်။ဘားရက်ကလည်းသက်ဆိုင်ရာဌာနလူကြီးတွေနဲ့တွေ့ဆုံက project နဲ့ပတ်သက်တဲ့ file တွေကိုပေးလိုက်ချိန်မှာသူတို့အားလုံးကလည်းကူညီပေးဖို့အတွက်သဘောတူခဲ့ကြပါတယ်။ဒီနေ့မှာတော့ကြောင်းမရှိတဲ့နေရာဒေသတစ်ခုအတွက်လူတူးကပညာရေးနဲ့ပတ်သက်တဲ့ခွင့်ရေးကိုတောင်းခံခဲ့တာမို့ဘားရက်ကလည်းကူညီပေးဖို့ပြောဆိုရင်လိုအပ်တဲ့ file တွေကိုလက်ခံလိုက်ပါတယ်။ချက်ချင်းဆိုသလိုပဲစစ်စီရာရှိတွေကရောက်ရှိလာခဲ့ကဘာရက်ကိုလက်စားမှုနဲ့ဖမ်းခေါ်သွားခဲ့ကြပါတယ်ဘာရက်တရားရှင်းပြချင်အောင်မရလိုက်ပါဘူးဘာရက်ကိုစစ်စင်းမေးမြန်းမှုတွေလှုပ်ဆောင်ခဲ့တချိန်ကသူ့ကိုကူညီပေးဖို့သဘောတူခဲ့တဲ့ရာရှိတွေကလည်းဒီကိစ္စကိုမသိပါဘူးဆိုပြီးငြင်းဆိုခဲ့ကြပါတယ်ဒါမိုတာကိုလည်းစစ်စင်းမေးမြန်းခဲ့ပြီးတရားမျှတမှုဆိုတာဘာရက်အတွက်မရရှိခဲ့တာကြောင့်ဘာရက်တရားဒါမိုတာရဲ့လက်ကွက်ထဲမှာကြာရှုံးသွားခဲ့ပါတယ်တကယ်တော့ဒါမိုတာတယောက်အရာရာကိုငွေနဲ့ပိတ်ခဲ့ခြင်းကြောင့်ပဲဖြစ်ပါတယ်။ဘာရက်တယောက်ထောင်ချနေချိန်မှာသူ့ရဲ့ဇနီးမှလည်းဒါမိုတာရဲ့ညီဖြစ်သူရဲ့လာရောက်နှောက်ယှက်ခြင်းကိုခံစားနေကြရပါတယ်။ဘာရက်တယောက်အာမခံနဲ့ပြန်လွတ်လာခဲ့ပေမယ့်သတင်းတွေမှာတော့ဘာရက်ရဲ့လက်စားမှုတွေကိုသာဇက်တိုက်ကြီးညာနေခဲ့တာကြောင့်ဘာရက်တို့မိသားစုလည်းမခံစားနိုင်ပဲဖြစ်နေခဲ့ကြပါတယ်။ဒီနေ့မှာတော့ညာရမွေးငင်ဖခင်ဖြစ်သူကိုဘာရက်ကသူ့တစ်ချိန်ကအမားလောက်ခဲ့ဘူးတာရှိကြောင်းပြောဆိုလိုက်ကရှန်ခါကသူ့ရဲ့အစားဖြစ်ခံခဲ့ရတာဖြစ်ကြောင်းဖခင်ဖြစ်သူကိုအမှန်တိုင်းပြောလိုက်တော့ဖခင်လည်းအံ့ဩသွားခဲ့ပါတယ်။နောက်နေ့ပြန်လာတော့မြေးဖြစ်သူကသူ့ဖိုးကိုခေါ်ကဘားရက်တို့အခန်းကိုပြလိုက်ချိန်ဂရင်ပေါ်မှာအစိတ်တောက်ပြီးတိတ်ဆုံးနေခဲ့တဲ့တားဖြစ်သူတို့ဇနီးပေါင်နှံကိုကြည့်ကဖခင်ဖြစ်သူလည်းယူကျုံးမြဖြစ်ကငိုကြွေးခဲ့ရကြောင်းရှန်ခါကိုအကြောင်းဆုံးပြောပြလိုက်ပါတယ်။အကိုဖြစ်သူရဲ့ဇလန်းကိုအစာဆုံးသိရှိသွားခဲ့တဲ့ရှန်ခါရဲ့ဒေါသကတော့ငယ်တဲ့ကိုရောက်ရှိနေခဲ့ပါတယ်။ရှန်ခါတရားဒေါသနဲ့ဒါမိုတာစီကိုထွက်လာခဲ့ပြီးဒါမိုတာကဘာလဲငါကိုလာတောင်းပန်လာလားလို့မေးလိုက်တဲ့အခါမင်းရဲ့လုပ်ငန်းတွေအကုန်လုံးငါကပိတ်ပစ်ခဲ့တယ်။အဲ့လိုလုပ်ဖို့ဆိုတာငါမှအာနာရှိလို့လုပ်လို့ရတာ။မင်းကအခု project ကိုလိုချင်တယ်။ငါကအာနာလိုချင်တယ်။
အဲ့တော့ငါတို့ပူးပေါင်းကြမလားလို့ရှန်ခါကအနူနီးနဲ့သူ့ရဲ့ဂလဲစာပရိယေကိုစတင်လိုက်ပါတယ်။ရှန်ခါပြောလို့မပြီးခင်မှာပဲဒါမိုဒါရဲ့အိမ်ထဲကနေအထက်ရာရှိကြီးနဲ့ဝင်းကြီးဆိုသူကထွက်လာခဲ့ပြီ။တိတ်ကောင်းနဲ့ဆုံးဖြတ်ချက်ပဲလို့ပြောဆိုလိုက်ကဆရာတို့ကဒီကိုရောက်နေတာလားလို့ရှန်ခါကအန်ဩကမိလိုက်တဲ့ခါ project ထဲမှာသူတို့လည်းပါတယ်လေလို့ဒါမိုဒါကရှင်းပြလိုက်ပါတယ်။စောစောကထီတော့မင်းက project ရဲ့ပြဿနာပဲ။အခုတော့ပြဿနာကမရှိတော့ဘူးမနေ့ပြန်ငါရဲ့မွေးနေမင်းကငါရဲ့အထူးဧည့်သည်ပဲလို့ဒါမူတာကပြောဆိုကရှန်ခါကိုဖိတ်ကြားလိုက်ပါလေငါတို့အားလုံးပူအောင်ပြီချမ်းသာအောင်လုပ်ကြတာပေါ့လို့ရှန်ခါကအားရပါရပြောဆိုလိုက်ပါလေရှန်ခါတရားယူနီဖောင်းကိုဝင်းနေချင်းဆာရိုဂျာကရောက်ရှိလာခဲ့တော့ရှန်ခါကဖခင်မြေမှာစိုးရိမ်သွားတာကြောင့်ဆာရိုဂျာကိုထွက်သွားဖို့ပြောခဲ့ချင်းဖခင်ဖြစ်သူကရောက်ရှိလာခဲ့တာကြောင့်ဆာရိုဂျာလည်းအမြန်ပုန်းလိုက်ရပါလေဖခင်ကလည်းသားပါဖြစ်တာလေချစ်သူရှိနေပြီလားလို့အမူအရာပြက်နေတဲ့ရှန်ခါကိုမေးလိုက်ပေးမယ်လေရှန်ခါကမပြောပဲငင်းဆန်ဖို့လို့ဆာရိုဂျာကထွက်လာပြီရှင်ဘေးဒီလောက်မေးနေတာကိုဘာလို့မပြောတာလဲဟုတ်ပါတယ်အန်ကဲသူနဲ့သမီးကချစ်သူတွေပါလို့ပြောလိုက်တော့ဖခင်ဖြစ်သူလေဆာရိုဂျာကိုကြည့်ပြီးသဘောကျသွားခဲ့ပါလေဒါမိုဒါရဲ့မွေးနေ့ပွဲကိုရှန်ခါကရောက်ရှိလာခဲ့ပြီးမင်းရဲ့ project ကတပတ်အတွင်းကိုကျလာလိမ့်မယ်လို့ပြောဆိုကအဲ့ဒါကငါရဲ့မွေးနေ့လက်ဆောင်ပဲလို့ရှန်ခါကပြောဆိုလိုက်ပါလေသူတို့ပြောဆိုနေကြမှာပဲရိုးရာကိုတံပိုးထားပြီးအချက်အချောင်းကြီးလွန်ခဲ့တဲ့မိန်းကလေးတယောက်ကဒါမိုဒါရဲ့တပည့်ရင်းနဲ့အတူရောက်ရှိလာခဲ့ပါတယ်။သူကတော့စူကန်ယာဖြစ်ပြီးဒါမိုဒါရဲ့ချစ်သူပဲဖြစ်ပါတယ်။အထက်ရာရှိကြီးကဒါမိုဒါရဲ့ချစ်သူကအရန်လာပြီးဆက်စီကြတယ်လို့ပြောဆိုလိုက်တဲ့အခါအချက်အချောင်းကြီးတဲ့စူကန်ယာကငိုမဲ့မဲ့ဖြစ်သွားခဲ့တာကြောင့်ဒါမိုဒါကချော့လိုက်ပြီးခင်ဗျားပါလို့သူ့ကိုအဲ့လိုမျိုးပြောရတာလေ။သူကအဲ့လိုစကားလုံးတွေကိုမကြားချင်ဘူးလို့ဒါမိုဒါကပြောဆိုလိုက်ပါတယ်။ဒါမိုဒါကတော့ရိုးသားတဲ့ချစ်သူလေးကိုမျက်နှာတစ်ချက်အညှိုးမခံပဲဖြစ်နေခဲ့ရပါတယ်။မနက်ခင်းတစ်ခုမှာတော့ရှန်ခါအပါဝင်ဒါမိုဒါတို့၄ယောက်ကဆိုပြီး project ကိစ္စကိုပြောဆိုနေကြမှာပဲ။ Daily Suri ဆိုတဲ့လူတူကဖုံးဆက်လာခဲ့တာကြောင့်ဒါမိုဒါကပြပြတလဲလဲနဲ့ဖုံးကင်လိုက်ပြီးတီယိုသက်သေးနဲ့ပြောဆိုနေခဲ့တာမို့ရှန်ခါကအကဲခတ်လို့နေခဲ့ပါတယ်။အဲနောက်ရှန်ခါလည်းသူ့ရဲ့ဆွဲဆောင်ကျန်းကြီးစီကိုတပည့်ဖြစ်သူနဲ့အတူရောက်ရှိလာခဲ့ပြီး Daily Suri ရဲ့အကြောင်းကိုစုံစမ်းလိုက်ပါတယ်။သူ့ရဲ့နာမည်ကဘဲဆိုရီရှင်ကဒေးလီမှာတောက်တူမဲရအလုပ်တွေကိုလုပ်တယ်။အရာရှိတွေအတွက်မိန်းကလေးတွေကိုသူကရှာပေးတယ်။ပြီးရင်အဲ့လူတွေကိုသူကငွေညှစ်တယ်။အဲ့ပုံစံနဲ့သူကချမ်းသာလာခဲ့တာ။ဘယ်တရားမဝင်လုပ်ငန်းကိုမဆိုသူ့ကိုချင်းကပ်ကြတယ်။ငွေရရင်သူကဘာမဆိုလုပ်တယ်။သူ့ရဲ့အလုပ်ကလည်းအရန်ကိုများတယ်။ကြုံမချင်းရင်ဘသူ့ကိုမှတွေးကွန်မပေးဘူး။ပြောရမယ်ဆိုရင်သူကမျက်နှာများတဲ့ရာဇဝတ်ကောင်ပဲလို့ပြောပြလိုက်ပါတယ်။ရှန်ခါတို့ဆရာတပည့်လေစူရီနဲ့တွေ့ဖို့လေးစိတ်ကိုသွားခဲ့တယ်။ငါကလူထံယာဂိုင်နှုံးကိုပို့တန်ပို့ထားတယ်။ပို့ပေးရင် project ရမယ်လို့ခက်ပြက်ပြက်လေးဖုံးပြောနေခဲ့တာကိုရှန်ခါတို့လည်းကြားနေခဲ့ရပါတယ်။ရှန်ခါကလိုင်းဖြတ်ဆက်ကိုတုံးလိုက်တော့စူရီလည်းဖုံးပြောလို့မရတော့ပဲထိုင်နေလိုက်ပါတယ်။စူရီကိုအလဲမာထားပြီးတပည့်ဖြစ်သူကပတ်စံရှိပဲဘာလို့ဒီလီကိုသွားမှလဲလို့ပြောလိုက်တော့ပတ်စံအကြောင်းကိုတွေ့ရင်ငါတို့စူရီကဘာဖြစ်သွားမလဲလို့ရှန်ခါကပြောလိုက်တော့စူရီတယောက်နည်းနည်းစိတ်ဝင်စားသွားခဲ့ပါတယ်။ဆူရီကအကိုဒါမိုဒါရဲ့ project မှာအရေးပါတယ်သူပဲ။ဒါပေမဲ့သူက200ခိုင်နှုန်းပဲရတယ်။ဝင်းကြီးနဲ့မာလီကိုကြတော့25ရာခိုင်နှုန်းစီပေးတယ်လို့ရှန်ခါကပြောလိုက်တဲ့အခါအဲ့ဒါကိုဆရာကဘာလုပ်နိုင်မှာမလို့လဲလို့တပည့်ဖြစ်သူကမေးလိုက်ပါတယ်။ငါဆူရီကိုပြောမယ်ပါတနာလုပ်ဖို့သူ့ကိုပြောမယ်။သူ300လောက်ရရင်ငါတို့ကို2000လောက်တောင်မပေးနိုင်ဘူးလားလို့ပြောဆိုလိုက်တော့ဆူရီတယောက်အတွေးဝင်သွားခဲ့ပါတယ်။မင်းတို့ကဘယ်သွားမှလဲလို့ဆူရီကရှန်ခါကိုမေးလိုက်တော့ဒီလီလို့ပြန်ပြောလိုက်ပါတယ်။မင်းတို့တွေ့ကျင်နေစူရီဆိုတာငါပဲလို့ပြောလိုက်တော့ဆရာတပည့်တွေလည်းလန့်သွားကဆရာမမသိလို့ကျွန်တော်တို့ပြောတာလွန်သွားပြီလို့ပြောဆိုကတောင်းပန်လိုက်ပါတယ်။ရပါတယ်ငါနားလဲပါတယ်လို့စူရီကပြန်ပြောလိုက်ပါတယ်။စူရီလည်းငါဒါမိုဒါစီကိုဖုံးဆက်မယ်လို့ပြောလိုက်တဲ့အခါတပည့်ဖြစ်သူကဖုန်းလိုင်းကိုပြန်ဖွင့်ပေးလိုက်ပါတယ်။မနေ့ပြန်လာခဲ့မယ်အစည်းအဝေးလုပ်ဖို့စီစဉ်ထားလိုက်လို့ပြောဆိုလိုက်ပါတယ်။သူတို့ကကျွန်တော်နဲ့ဆရာတွေ့ကြတာကိုမသိကြဘူး။တိတ်တိတ်လေးမသိရင်စောင့်ကြမယ်လို့ရှန်ခါကပြောဆိုလိုက်ပါတယ်။ဆူရီကဒါမိုဒါတို့နဲ့တွေ့ကရှယ်ယာကိုတောင်းလိုက်တဲ့အခါအရှင်တုံးကကော်မရှင်ကားကိုပဲယူနေပြီးအခုမှဘာလို့လဲလို့ဒါမိုဒါကမေးလိုက်တော့ဘာလဲငါကအမြဲပဲပွဲစားလုပ်နေရမှာလား။ပိုင်ရှင်ကလုပ်လို့မရဘူးလားလို့ဆူရီကပြောဆိုလိုက်ပါတယ်။ကောင်းပြီကျွန်တော်က50ရာခိုင်နှုန်းသူတို့က50ရာခိုင်နှုန်းအဲ့တော့သူတို့တဲကနေ100ရာခိုင်နှုန်းပေးမယ်လို့ဒါမိုဒါကပြောဆိုလိုက်ပါတယ်။ဝင်းကြီးကထပြီးကန့်ကွက်လိုက်ကမရဘူးခွင့်ပြုမိတ်ရအောင်ငါပဲလုပ်ခဲ့ရတာ။အဲ့တော့တခြားသူကိုခွဲမပေးနိုင်ဘူးလို့ပြောဆိုလိုက်ပါတယ်။သူတို့အချင်းချင်းတောင်းကျင်းနေကြတဲ့ပဆန်တွန်းနဲ့ဘာလို့အချင်းချင်းခင်မင်မှုကိုအပြက်ခံနေရတာလဲလို့ရှန်ခါကထပြောလိုက်ပါတယ်။
မာလီကငါတို့ကစူရီကိုပေးရမှာသူ့ကိုငါတို့ဆယ်ရာခိုင်နှုန်းပေးရင်သူကလည်းငါတို့ကို project အများကြီးကိုပြန်ပေးအောင်မှာပေါ့လို့ဝင်ကြီးကိုပြောဆိုကစီယုံလိုက်ပေမဲ့လေဝင်ကြီးကတော့စိတ်ဆိုးကထွက်သွားခဲ့ပါတယ်သူစိတ်ဆိုးရင် channel ကိုသွားပြီးငှက်ပြတ်တက်တယ်လို့မာလီကရီပြီးပြောဆိုလိုက်ပါတယ်အခုချိန်နေပြီလားလို့ဒါမူတာကပြောလိုက်တော့လက်ထဲကိုမရောက်သေးလို့မချိန်နဲ့နိုင်ဘူးလက်ထဲကိုရောက်တဲ့အထိဒီမှာပဲနေမယ်လို့စူရီကပြောဆိုလိုက်ပါတယ်မာလီကသူ့ကိုမင်းစောက်ရှောက်ပေးလိုက်လို့ရှန်ခါကိုပြောဆိုလိုက်ပါတယ်ရှန်ခါရဲ့အစီအစဉ်ထဲမှာဆာရိုဂျာတို့မိသားစုရဲ့တရုတ်ဆောင်စွမ်းရည်ကိုလည်းထည့်သွင်းခဲ့ပါတယ်ဆူရီတယောက်ဟိုတယ်မှာ TV ကြည့်နေချိန်အစီအစဉ်တစ်ခုကပြသနေခဲ့တဲ့ဗီဒီယိုကိုကြည့်နေခဲ့ပါတယ် TV အစီအစဉ်ထဲမှာတော့ဆာရိုဂျာကဒါမိုတာရဲ့နေရာကတရုတ်ဆောင်လာပြီဦးလေးဖြစ်သူကဆူရီနေရာကတရုတ်ဆောင်နေခဲ့ဆူရီတယောက်ရှယ်ယာတောင်းတဲ့ပုံစံတိုင်းရိုက်ကူးထားခဲ့ပါတယ်ဒါပေမဲ့ share နဲ့တင်မလုံးတော့ပဲ project တစ်ခုလုံးကိုလိုချင်တဲ့ပုံစံကိုရိုက်ကူးသွားခဲ့ပါတယ်။စူရီလည်းအစီအစဉ်ကိုကြည့်ပြတာနဲ့ငါလည်း90ရာခိုင်နှုန်းရသင့်တယ်မဟုတ်ဘူးလားလို့ရှန်ခါကိုပြောဆိုလိုက်ပါတယ်။ဆရာကိုသူတို့ကပေးတင်တဲ့လောက်တော့ပေးထားတယ်လေ။သူများပတ်စံကိုလိုချင်လို့ရင်ဒုက္ခရောက်လိမ့်မယ်တော့လို့ရှန်ခါကစူရီကိုသတိပေးလိုက်ပါတယ်။မင်းကိုနောက်ထပ်နှစ်သိန်းပေးမယ်လေ။ငါ့ကိုထောက်ခံပေးလို့စူရီကပြောဆိုလိုက်ပါတယ်။ဒါမို့တာနဲ့တွေ့ကလက်မှတ်ထိုးဖို့စာချုပ်ကိုပေးလိုက်ပြီ။ရှန်ခါကိုဖုံးခေါ်ဖို့အချက်ပြလိုက်တဲ့အခါရှန်ခါလည်းဆူရီစီကိုဖုံးခေါ်လိုက်ပါတယ်။ဆူရီကပါတနာရီချားမှာပြဿနာတက်နေကြပဲ။တေချာဆုံးဖြတ်ပြီးမှရမယ်လို့ပြောဆိုနေခဲ့ရင်ဖုန်းလိုင်းကပြတ်တောက်သွားခဲ့ပါတယ်။ဘာသူလဲလို့ဒါမူတာကဆူရီကိုမေးလိုက်ပေမယ့်ဆူရီကတော့အယူပါကွာလို့ပြန်ပြောလိုက်ပါတယ်။သူကမနေ့ကတည်းကအဲ့လိုပြောနေတာ။ဘာသူနဲ့ပြောနေမှန်းလဲမသိဘူးလို့ရှန်ခါကပြောလိုက်တော့မင်းဝင်ပါနဲ့လို့ဆူရီကလှမ်းတလိုက်ပါတယ်။စူရီတယောက်သူ့ရဲ့ဖုန်းကိုထားခဲ့ပြီးအင်သာကိုသွားဖို့လို့ရှန်ခါကိုမျက်စိမှိတ်ပြလိုက်တော့ရှန်ခါလည်းသဘောပေါက်သွားခဲ့ပါတယ်။ရှန်ခါကစူရီရဲ့ဖုန်းထဲကိုမက်ဆေ့ချ်ဆောင်ကိုပို့ပေးလိုက်ပါတယ်။ငါရဲ့နောက်ချောကိုဓာတ်နဲ့ထိုးတဲ့ဓာတ်မိုတာကိုငါအဆုံးတတ်တော့မယ်လို့ရေးသားထားခဲ့ကဂျာမဝင်ပါနဲ့လို့ဝင်ကြီးရဲ့သတိပေးစာကိုဖတ်လိုက်ရပါတယ်။ဒါဆိုသူနဲ့ဖုန်းပြောတဲ့သူကဝင်ကြီးပေါ့လို့ရှန်ခါကပြောဆိုလိုက်ပါတယ်။ဓာတ်မိုတာတယောက်ဒေါသထွက်သွားခဲ့ပါတယ်။ Twilight ထဲကထွက်လာခဲ့တဲ့စူရီကမင်းလက်မှတ်ထိုးပြီးပြီလားလို့ဒါမိုတာကိုမေးလိုက်တဲ့အခါခမ ्या ဖုန်းပြောတဲ့သူကဝင်းကြီးမှတ်လာလို့မေးလိုက်ချိန်မှာတော့စူရီလည်းမင်းဘလို့သိတာလဲလို့မသိဟန်ဆောင်မေးလိုက်တော့ဒါမိုတာကဖုန်းထဲကမက်ဆေ့ချ်ကိုပြတာလိုက်ပါတယ်။ဘာရီလည်းပြောလို့ဒါမိုတာကအတင်းမေးလိုက်တာကြောင့်ငါကဘာပြောရမှာလဲ။မင်းကို CBI နဲ့ဖမ်းဖို့လုပ်နေတယ်လို့ပြောရမှာလားလို့စူရီကစိတ်ဆိုးဆိုးနဲ့ပြောဆိုလိုက်ပါတယ်။မင်းရဲ့စကမ်းမကဘာဖြစ်နေတာလဲသိလား။မင်းရဲ့အဆိုင်ကအမှုနယ်ပတ်သက်တဲ့ file တွေအားလုံးကိုဝင်ကြီးကိုပေးလိုက်ပြီလို့ပြောဆိုလိုက်တဲ့အခါသူတို့အားလုံးလည်းလန့်သွားခဲ့ကြပါတယ်။မင်းတို့မယုံရင်ငါပြမယ်လို့စူရီကပြောဆိုကသူတို့အားလုံးကိုဝင်ကြီးရဲ့ channel ကိုခေါ်သွားခဲ့ကြပါတယ်။သူတို့အားလုံးလည်းဝင်ကြီးကိုမလန်းမကန်းကနေစောင့်ကြည့်နေခဲ့ချင်းအဆိုင်ကရောက်လာပြီးစကမ်းမှာပန်ကာတွေပြတ်နေပြီးစေးတွေလည်းကွာနေပြီးအိမ်သားရေကလုတ်တွေကလည်းမကောင်းတော့ဘူးလို့စသဖြင့်ပြောဆိုနေကြတာကိုအဝေးကနေလှမ်းကြည့်နေခဲ့တဲ့စူရီကမင်းသူရဲ့ပါဇက်ကိုကြည့်ပြီးပြောတက်လာလို့ရှန်ခါကမေးလိုက်တဲ့အခါစူရီကယာချောင်းပြောဆိုကဒါမိုတာရဲ့ project ကိစ္စနဲ့ပတ်သက်ပြီးဒါမိုတာရဲ့ပြစ်ချက်တွေကိုသာပြောဆိုနေခဲ့တာမို့ဒါမိုတာတရားဒေါသတွေအလိမ့်လိုက်ထွက်လာခဲ့ပါတယ်။ဝင်းကြီးကအဆိုင်တင်ပြချက်တွေကိုယူဆောင်ထားလိုက်ပြီးလိုအပ်တာတွေဝယ်ဖို့ပတ်စံပေးလိုက်တဲ့အခါစူရီကကြည့်ပေါင်းလက်မယူရရင်မရဘူးလားလို့ရှန်ခါကိုပြောဆိုလိုက်ပါတယ်။သူတို့အားလုံးလည်းဒါမိုတာရဲ့အိမ်ကိုပြန်လာခဲ့ကြပြီးအိမ်ဖန်ကဒေးလီကိုအခုပဲသွားတော့မှာဒေးလီကတော့အဲ့ကိစ္စကိုအလေးထားပြီးစဉ်းစားတော့မယ်လို့စူရီကပြောဆိုနေခဲ့ပါတယ်။အခုဘာလုပ်မလဲ။သူ့ကိုအရင်တားရမယ်လို့စူရီကပြောလိုက်တော့မရဘူးလေ။အဲ့ဒါကဒါမိုတာရဲ့မိတ်ဆွေပဲလေလို့ရှန်ခါကပြောလိုက်ပေးမယ်။အခုတော့မဟုတ်ဘူးလေ။မကောင်းတဲ့အပိုင်းဆိုရင်ဖြတ်ထုတ်ပြစ်ရမှာထုံးစံမယ်။အခုတတ်ပြစ်လိုက်လို့စူရီကဒါမိုတာကိုသွေးထိုးပေးလိုက်ပါတယ်။ဒါမိုတာလည်းစူရီနဲ့ရှန်ခါတို့ရဲ့စကားတွေကြောင့်ဝင်းကြီးကိုတတ်ပြစ်လိုက်ဖို့ဆုံးဖြတ်လိုက်ပါတယ်။ရှန်ခါလည်းဝင်းကြီးစီကိုရောက်သွားကခမားကြောင့်ကိုကိုကိုတက်တည်သွားတဲ့ရာရှိကကျွန်တော်ရဲ့အကိုပဲလို့ပြောဆိုလိုက်တာကြောင့်ဝင်းကြီးလည်းဘာရက်နဲ့ကိစ္စကိုပြန်သတိရသွားခဲ့ပါတယ်။ဝင်းကြီးလည်းငှက်ပြတဲ့တဲ့နဲ့ရှန်ခါကိုပြစ်ဖို့လို့ရှန်ခါနဲ့ဝင်းကြီးတို့မချေပွဲကိုနှွှဲခဲ့ကြပါတယ်။ရဲရဲလေးဖြစ်နေတဲ့ဝင်းကြီးကိုဒါမိုတာကတက်ချင်နေကြောင်သူ့ကိုတက်ချင်လာအောင်လဲသွေးထိုးပေးခဲ့တာဖြစ်ကြောင်ရှန်ခါကပြောပြလိုက်ပါတယ်။အခုတော့ခမားဘလို့လွတ်မလဲဆိုတာကြည့်မယ်လို့ပြောဆိုကရှန်ခါတရားဝင်းကြီးရဲ့ channel ကနေခမိုက်မိုက်လေးထွက်ခွာသွားခဲ့ပါတယ်။မကြခင်မှာပဲဒါမိုတာရဲ့တပည့်လူမိုက်တွေကရောက်လာပြီးဝင်းကြီးကိုတတ်ပစ်လိုက်ကြပါတယ်။စူရီကြည့်နေတဲ့အစီအစဉ်မှာဝင်းကြီးကိုတတ်လိုက်တဲ့အကြောင်းကပါလာခဲ့တာမို့စူရီလည်းလန့်သွားကရှန်ခါကိုကြည့်လိုက်ချင်းခမားပဲတက်ခိုင်းတာလေလို့ပြောလိုက်တော့ငါပဲတော့ငါတက်ခိုင်းလို့လေလို့စူရီကနားမလဲစွာမေးလိုက်ပါတယ်။
ဒါမိုဒါရဲ့အိမ်မာတော့ကဝင်းကြီးကိုတတ်ဖို့ပြောခဲ့တယ်ဆူရီရဲ့စကားတွေကိုရှန်ကာကဖွင့်ပြလိုက်တဲ့အခါဆူရီလည်းနားမလည်နိုင်ဖြစ်သွားခဲ့ပါတယ်အခုကိစ္စကိုတရားရုံးမှာရှင်ခမည်းကတော့ဖမ်းခံရမယ်ဒါမိုဒါသိရင်လည်းအသက်ခံရမယ်လို့ရှန်ကာကပြောလိုက်တော့ငါပြောခဲ့တဲ့စကားတွေကိုမင်းကရအောင်ဘလို့လုပ်လိုက်တာလဲလို့ဆူရီကမေးလိုက်ပါတယ်ခမည်းရဲ့ဖုန်းဘက်ထရီထဲမှာရီကော်ဒါကိုထည့်ထားခဲ့တာလို့ရှန်ကာကပြောဆိုလိုက်ပါတယ်မင်းကကိုအသုံးချလိုက်တာပေါ့လို့ဆူရီကပြောလိုက်တာကြောင့်ရှန်ကာလည်းစိတ်မရှိတော့ပဲဆူရီကိုပားရိုက်လိုက်ပါတယ်။ကြုံပြောသလိုကိုလို့မဟုတ်ရင်တော့ဒီဗီဒီယိုဖိုင်ကို YouTube ပေါ်ကိုတင်လိုက်မယ်လို့ရှန်ကာကဆူရီကိုချိန်ချောက်လိုက်ပါတယ်။ဆူရီလည်းလက်ခံလိုက်ရပြီးပြုလုပ်ရမယ့်အစီအစဉ်တိုင်းရှန်ကာကပြောဆိုလိုက်ပါတယ်။နောက်တင်းမှာတော့ဝင်းကြီးကိုတတ်တဲ့မှုနဲ့မာလီကသတင်းစာရှင်းလင်းပွဲတစ်ခုကိုပြုလုပ်ခဲ့တဲ့ဗီဒီယိုကိုဒါမိုဒါတို့ကအိမ်မှာကြည့်နေရင်သူတို့အားလုံးကသဘောကျနေကြပါတယ်။မာလီလည်းပြန်ဖို့လို့ဒါမိုဒါရဲ့ချစ်သူစူကန်ယာကရှင်ကြောင့်ကျမရဲ့ချစ်သူအဖမ်းမခံရတော့ဘူးဆိုတာကျေးဇူးတင်ကြောင်ပြောလိုက်တဲ့အခါမာလီကစူကန်ယာကိုငါတို့ကမိသားစုတွေပဲကျေးဇူးတင်စရာမလိုပါဘူးလို့ပြောဆိုကပခုံးဖက်ပြီးပြောဆိုခဲ့တာကြောင့်စူကန်ယာကငုံမဲမဲဖြစ်ကဒါမိုဒါကိုကြည့်လိုက်တော့ဒါမိုဒါလည်းဒေါသထွက်ပြီးသူ့ကိုဘာလို့ထိတာလဲလို့မေးလိုက်တော့ဒါကရင်းနှီးမှုလေလို့မာလီကပြောလိုက်ပေးမယ်ဒါမိုဒါကတော့မချိနဲ့ပဲအတင့်ရဲလာကြီးလားမင်းကိုတတ်မှန်တော့လို့ချင်းချောင်ပြောဆိုလိုက်ပါတယ်ဒီဖြစ်ပျက်တွေကိုရှန်ခါတရားတေချာကိုကြည်နေခဲ့ပါတယ်ရှန်ခါတရားစူကန်ယာရဲ့အကြောင်းကိုထုံးဆိုင်တိုင်းဆွဲဆုံချင်းကြီးစီမှာစုံစမ်းလိုက်ပါတယ်သူ့ရဲ့နာမည်ကလီလီရွာမှာကားချီတဲ့အလုပ်ကိုလုပ်တယ်သူ့ကိုမင်းသမီးနဲ့တူတယ်လို့ပြောကြလို့သူမကခြံတိုင်းကိုသွားပြီးအကောင့်ကြီးတွေစီကိုကတ်တယ်သူ့လာကိုတော့အားလုံးကခံစားခဲ့ကြပြီမဲ့သူ့ကိုအားမပေးခဲ့ကြဘူးဒီလိုနဲ့သူမကဘာညာကားတွေကိုရိုက်တယ်ပြီးတော့စတားဖြစ်လာတယ်အဲ့ကြော်ချားမှုနဲ့ပဲနိုင်ငံတကာကိုရောက်သွားတယ်ဒီလိုနဲ့ဒါမိုဒါနဲ့တွေ့ပြီးမင်္ဂလာဦးညမှာပဲသူ့ရဲ့ယောက်ျားကိုကွာရှင်းလိုက်တယ်လို့ညပြောပြီးမာယာတွေနဲ့ဒါမိုဒါကတော့အသိခံလိုက်ရကြအောင်ဆွေဆောင်ချမ်းကြီးကပြောပြလိုက်ပါတယ်။ဒါနဲ့ဒီတစ်ခါဘသူလှဲ့လဲလို့မေးလိုက်တော့ရဲရရှိမာလီလို့ရှန်ကာကပြောလိုက်တဲ့အခါမရဘူး။သူကအပုံးလို့ပြောလိုက်တော့ရှန်ကာတို့လည်းအံ့ဩသွားခဲ့ကြပါတယ်။တရက်မှာတော့စူကန်ယာကပန်းမင်တွေနဲ့အလုရှုံနေချင်းရှန်ကာနဲ့ဆူရီတို့ကရောက်ရှိလာကမလဲမကန့်ကနေစူကန်ယာစီကိုဖုံးခေါ်လိုက်ပါတယ်။စူကန်ယာတရားဖုန်းကင်လိုက်တဲ့အချိန်လီလီလိုရှန်ခါကပြောလိုက်တော့စူကန်ယာလည်းလန်သွားကဖုန်းမနေကြောင်ပြောလိုက်ပေးမယ်မင်းရဲ့အမှန်တရားကိုဖုံးကွယ်လို့မရဘူးတော့လို့ရှန်ခါကပြောလိုက်ကစူကန်ယာရဲ့အကြောင်းတွေကိုလည်းပြောချလိုက်ပါတယ်ကျွန်မကအေးအေးချမ်းချမ်းဖြစ်နေပါပြီလူတွေလည်းဒီအကြောင်းကိုမသိပါစေနဲ့လို့တောင်းပန်လိုက်ပေးမယ်ငါ့ကိုနှစ်သိန်းပေးလို့ရှန်ခါကပြောဆိုလိုက်ပါတယ်ကျွန်မစီမှာနှစ်သိန်းမရှိဘူးလို့ပြောဆိုနေခဲ့တယ်ဆူရီကအနာကိုသွားပြီးမင်းကလီလီမှလားဒါမိုဒါသိရင်ဒီကိစ္စကိုဘယ်လိုလုပ်မလဲလို့မေးလိုက်တဲ့အခါစူကန်ယာကဆူရီကိုမာယာရီနဲ့ပိတ်ဖို့စ조사နေခဲ့ပါတယ်။စူကန်ယာရဲ့မာယာထဲမှာမျောနေတဲ့ဆူရီကိုရှန်ခါကသတိပေးလိုက်တဲ့ဆူရီလည်းသတိဝင်လာကမာလီစီကအကူအညီတောင်းရင်ရနိုင်လိမ့်မယ်လို့ပြောဆိုလိုက်ပါတယ်။စူကန်ယာလည်းသူ့ရဲ့အခက်အခဲကိုပြောလိုက်ကအကူအညီတောင်းခံခဲ့တာကြောင့်မာလီကလည်းလက်ခံလိုက်ပါတယ်။ဒီလိုနဲ့စူကန်ယာနဲ့မာလီတို့နှစ်ယောက်တွေ့ဆုံခဲ့ကြပါတယ်။စူကန်ယာကတော့မာလီရဲ့အကူအညီကိုရဖို့အတွက်မာလီကိုမူယာမာယာတွေနဲ့အစွမ်းကုန်ပေးဆက်ဖို့စ조사နေခဲ့ပေမယ့်မာလီကတော့အပုံးဖြစ်နေခဲ့တာမို့ရှောင်ရှားလို့သာနေခဲ့ပါတယ်။ရှန်ခါနဲ့ဆူရီကတော့ဒါမိုဒါရဲ့အိမ်ကိုသွားကဒီကိစ္စမျိုးကပြောမှဖြစ်မယ်လို့ရှန်ခါကပြောဆိုပြီးဒါစီဖို့စ조사နေတယ်ဆူရီကိုမင်းစင်စားကြည့်လေမာလီကအမအိမ်ကိုသွားတာလေအဲ့ဒါကိုဒါမိုဒါကမသိလို့ဖြစ်မလားသူတို့နှစ်ယောက်စလုံးကဒါမိုဒါရဲ့အချစ်တော်တွေလေတယောက်ကမိတ်ဆွေတယောက်ကလက်ထက်မဲ့သူလေဒါဆိုသူတို့ကဘာလို့နှစ်ယောက်တည်းတွေ့ရတာလဲလို့ဆူရီကအော်ပြောလိုက်တဲ့အခါမှာတော့ဒါမိုဒါကထလာပြီးမင်းတို့ဘာတွေကိုပြောနေကြတာလဲလို့မေးလိုက်ပါတယ်။ရှန်ခါလည်းဝင်ကြီးသေးတယ်အမှုကိစ္စနဲ့ပတ်သက်ပြီးမာလီကိုချင်းချောက်လာခဲ့ရင်တီအောင်အတန်ဖမ်းထားမိကြောင်ပြောဆိုကစူကန်ယာနဲ့မာလီတို့ပြောတဲ့အတန်ဖိုင်ကိုဖွင့်ပြလိုက်တော့ဒါမိုဒါရဲ့ဒေါသကငယ်ထိတ်ကိုစောင့်ထက်သွားခဲ့ကစူကန်ယာရဲ့အိမ်ကိုချက်ချင်းကိုလိုက်သွားခဲ့ပါတယ်။ရှန်ခါကတော့အရာအလုံးကိုအကွက်ချကဒါမိုဒါတို့ကိုအချင်းချင်းပြက်စီးအောင်လုံးဆောင်နေခဲ့ပြီဖြစ်ပါတယ်။ဒါမိုဒါထွက်သွားတော့စူကန်ယာစီကိုဆူရီကဖုံးဆက်ပြီးအခုမင်းအိမ်ကိုဒါမိုဒါကလာနေပြီဖြစ်ကြောင်းမာလီရောက်နေတာကိုလည်းသူကတိထားကြောင်းပြောဆိုလိုက်တာမို့စူကန်ယာလည်းလန့်သွားကဝိတ်ကိုဖြဲသပင်းကိုဖွှပြီးအော်ဟစ်နေခဲ့တယ်။ဒါမိုဒါကရောက်လာခဲ့တာမို့တကားကိုငိုပြီးဖြွင့်ပေးလိုက်ပါတယ်။ဒါမိုဒါကိုမြင်တော့ရှင်ချိန်ပြီးရောက်လာလို့ပေါ့လို့ပြောဆိုလိုက်တော့ခမားဘလို့လှုပ်လိုက်တာလဲလို့ဒါမိုဒါကမာလီကိုမေးလိုက်ပါတယ်။မင်းထင်တယ်လို့မဟုတ်ဘူးငါဘလို့ရှင်းပြရမလဲမသိဘူးလို့မာလီကပြောလိုက်ပြီးငါကပုံးနေလို့မင်းထင်တယ်လို့မဟုတ်ဘူးလို့ပြောဆိုလိုက်ပါတယ်။စူကန်ယာကတော့သူ့ကိုယုံဖို့ပြောဆိုကမာလီကိုမယုံဖို့ပြောဆိုနေကြတာမို့ဒါမိုဒါတို့လည်းတယောက်နဲ့တယောက်တိုက်ခိုက်နေကြကြလို့
ရှန်ခါနဲ့ဆူရီကဂျားကဝင်ဆွဲလိုက်ပြီးမာလီကိုရှန်ခါကပြင်ခေါ်ထုတ်ကပြန်ငိုင်းလိုက်ပါတယ်။ကဲကူဒါမိုတာကိုဘလို့ကာကွယ်မလဲလို့ဆူရီကမေးလိုက်တဲ့အခါရှန်ခါခမားဘာပြောတာလဲလူတိုင်းကစိတ်တို့ရင်ရှောက်ပြောတတ်တာပဲလေလို့ပြောဆိုလိုက်ပေမဲ့လေ။ तू ကအဲ့လိုမဟုတ်ဘူး။ तू ပြောတာကြားတယ်မလား။ဘလောက်တောင်အတင်ရဲလဲဆိုတာ။အဲ့တော့သူ့ကိုတတ်တဲ့နယ်လို့ဒါမိုတာကိုဆူရီကမြောက်ပေးလိုက်ပြန်ပါလေ။ဒါမိုတာလည်းမာလီကိုတတ်ဖို့ဆုံးဖြတ်လိုက်ပြန်ပါလေ။မာလီလည်းထမင်းစားရင်ဒါမိုတာကိုစိတ်ဆိုးကငါတို့ကဒီလောက်ကိုခင်ခဲ့ကြတာအတူအိတ်အတူစားခဲ့ကြတာအခုတော့လို့ပြောဆိုကဆူရီကိုရင်ဖွင့်နေခဲ့တဲ့အပြင်တယောက်ယောက်ကနှစ်သိမ့်ပေးရင်ကောင်းပါပဲလို့ပြောဆိုခဲ့ကဆူရီရဲ့အနားကိုတိုးလိုက်တာမို့ဆူရီလည်းထအော်လိုက်ပါတယ်မာလီလည်းအစားများများစားနေခဲ့တာမို့မင်းကစိတ်ညစ်တယ်လို့လားပြောတာအစားကတော့စားနေတာပဲလို့ဆူရီကပြောလိုက်တော့ငါစိတ်ညစ်ရင်အစားများများစားတယ်လို့ပြန်ပြောလိုက်ပါတယ်မာလီလည်းဖြစ်စဉ်ကိုတွေးရင်နောက်ွယ်မှာတယောက်ယောက်ရှိနေရမယ်လို့ကောက်ချက်ချလိုက်တော့ခမားမှန်နဲ့အဲ့လူကကျွန်တော်ပဲလို့ရှန်ခါကပြောလိုက်တော့မာလီလည်းအံ့ဩသွားခဲ့ပါတယ်မင်းတို့ကြောင့်တည်သွားတယ်အရာရှိဘာရက်ဆိုတာငါရဲ့အကူပဲလို့ပြောလိုက်တော့ဘာရက်ရဲ့အချောင်းကိုမာလီကပြန်မြင်အောင်သွားခဲ့ပါတယ်ကိုမလုပ်တဲ့အပြစ်ကိုခံရတာဘလို့လဲဆိုတာသိစေချင်လို့အခုလိုလုပ်လိုက်တာဖြစ်ကြောင်းရှန်ခါကပြောဆိုလိုက်ပါတယ်ဝင်းကြီးရဲ့အလှဲ့တော်ပြီးပြီအခုတော့ခမားရဲ့အလှဲ့ပဲလို့ပြောဆိုလိုက်ပါတယ်မာလီလေဒီတကားငါလဲတော့မဟုတ်ဘူးဒါမိုတာကိုအကုန်ပြောပြလိုက်မယ်လို့ပြောဆိုကဖုန်းကိုတွားယူတယ်အစိမ့်မိထားတဲ့လူတယောက်လို့မာလီတယောက်လဲကြတေဆုံးသွားခဲ့ပါတယ်အဲ့ဒီချိန်ဆူရီရဲ့အနာကိုတွားကမင်းသူ့ကိုအစိတ်ခတ်လိုက်တာလားလို့ရှန်ခါကမေးလိုက်တော့ဘယူတူပြဲတဲ့နဲ့ငါကဘာလို့ဒီလိုလုပ်ရမှာလဲဒါမိုတာပိုခိုင်းနေအစားအစာကိုပဲငါကသူ့ကိုကျွေးတာလို့ဆူရီကပြောဆိုလိုက်ပါတယ်ဘာပဲဖြစ်ဖြစ်ခမားကကျွေးတာလေခမားကြောင့်ပဲလို့ပညာသားပပနဲ့ရှန်ခါကပြောလိုက်တော့ဆူရီတယောက်ရှန်ခါရဲ့အကွက်တဲကိုထပ်ဝင်သွားခဲ့ပါတယ်။တရမတော့ဒါမိုတာရဲ့ညီဖြစ်သူဒူကာကရှယ်ယာကစားရင်တန်းတရာရှုံးသွားခဲ့တာကြောင့်ဒါမိုတာနဲ့စကားများခဲ့ကြပါတယ်။ရှန်ခါနဲ့ဆူရီတို့ကလည်းဒူကာကိုငွေမြမြန်ရအောင်ဆိုပြီးလူတယောက်နဲ့မိတ်ဆက်ပေးကနှစ်ယောက်ထဲတွေ့ဆုံစေခဲ့ပါတယ်။ဒူကာလည်းထိုသူနဲ့နှစ်ယောက်ထဲတွေ့ဆုံပြီးငွေတချို့ကိုပေးလိုက်ပါတယ်။ဒါကိုဒါမိုတာတို့ကလည်းအဝေးကနေလှမ်းမြင်ခဲ့ရပေမဲ့သူတို့တွေလည်းနားမလည်ခဲ့ကြပါဘူး။နောက်နေ့မှာတော့ဒါမိုတာတို့၃ယောက်ကထိုင်ပြီးစကားပြောနေကြတယ်။ဒါမိုတာကိုတနေ့နဲ့ပြစ်ကလှုပ်ကြံလိုက်တာမို့ရှန်ခါလည်းအဲ့လူရဲ့နောက်ကိုအပြေးလေးလိုက်သွားကမျက်နှာဖုံးကိုဆွဲချောလိုက်တော့ဒူကာနဲ့စကားပြောနေတဲ့သူပဲဖြစ်နေကြတာကိုဒါမိုတာတယောက်သိရှိသွားခဲ့ပါတယ်။အဲ့လူကလည်းရှန်ခါကိုတွန်းကထွက်ပြေးသွားခဲ့ပါတယ်။ဒါမိုတာကိုတတ်ဖို့ဒူကာကအဲ့လူကိုပတ်စံပေးလိုက်တာပဲဖြစ်ရမယ်လို့ဆူရီကရှန်ခါကိုပြောဆိုလိုက်ပါတယ်။ဒါမိုတာလည်းသူ့ရဲ့ညီဖြစ်သူကိုစိတ်ဆိုးဒေါသထွက်ကတပ်ဖို့ဆုံးဖြတ်လိုက်ပြန်ပါလေအပြင်ကနေပြန်လာခဲ့တဲ့ဒူကာတယောက်အခုကိုတပ်ဖို့ကြံစီနေတာဘာလို့လဲအခုပဲသွားတတ်မယ်လို့ပြောဆိုနေခဲ့ပေမဲ့ဒါမိုတာကတော့မျက်ထောင်နေကြီးနဲ့သူ့ရဲ့ညီဖြစ်သူဒူကာကိုသာကြည့်နေခဲ့ပါလေရှန်ကာကအဲ့ဒီရဲ့နောက်ွယ်ကလူကငါပဲလို့ပြောဆိုကလူခွင့်ရေးရရှိတေဆုံးမှုကနေစပြီးအကိုဘားရတေဆုံးတဲ့အထိအစဆုံးဒူကာကိုပြောပြလိုက်ကဝင်းကြီးနဲ့ရဲရရှိမာလီတို့ကိုတတ်ခဲ့တဲ့တရားခံကငါပဲလို့ပြောလိုက်ပြီးအခုမင်းလည်းပဲလို့ပြောဆိုလိုက်ပါလေဒူကာကအကိုဘာကိုစောင့်နေတာလဲအခုတတ်တော့မဟုတ်ရင်သူကကျွန်တော်ကိုတတ်တော့မှာလို့ပြောနေခဲ့ပေးမယ်ဒါမိုတာကတော့တနေ့နေ့ဒူကာကိုပြစ်တတ်လိုက်ပါလေမင်းပြောတာမှန်တယ်သူပြောတာကိုနားထောင်မိရင်ငါသူ့ကိုတတ်မိမှာမဟုတ်ဘူးလို့ရှန်ခါကိုပြောဆိုကနားမှာစို့ထားတဲ့ဂုံးကိုထုတ်လိုက်ပါလေတရမတော့ဆူရီကိုငါတို့ကစွဲစုံချမ်းနဲ့ပိတ်လို့ရတယ်အဲ့တော့စွဲစုံချမ်းကိုငွေပေးလိုက်လို့တပည့်ဖြစ်သူကိုရှန်ခါကပြောနေတာကိုဆူရီကကြားသွားခဲ့ပြီးစွဲစုံချမ်းစီကိုသွားကပြဿနာသွားရှာလိုက်ပြီးသူရဲ့အချက်လက်တွေအကုန်လုံးကိုလည်းသူကိုယ်တိုင်ပဲပြောသွားခဲ့ပါတယ်။တကယ်တော့ဒါကရှန်ခါရဲ့လက်ွက်တွေထက်ကတခုပဲဖြစ်နေခဲ့ပါတယ်။ဆူရီပြန်ထွက်သွားတော့ဆွဲဆုံချမ်းလေးဒါမိုတာစီကိုဖုံးဆက်ကဆူရီရဲ့အချက်လက်တွေဖြင့်ဝင်းကြီးမာလီနဲ့ဒူကာတို့ကိုတတ်အောင်လုပ်ခဲ့တဲ့အကြောင်းကိုလည်းပြောပြလိုက်ပါတယ်။ဆွဲဆုံချမ်းလေးထပ်ပြီးရှန်ခါစီကိုဖုံးဆက်ကဆူရီရဲ့အကြောင်းကိုဒါမိုတာတီးသွားအောင်ပြောပြလိုက်ပြီးဖြစ်ကြောင်းပြောဆိုလိုက်ပါတယ်။ဆူရီတယောက်ဒါမိုတာချင်းဆိုတဲ့နေရာကိုရောက်သွားခဲ့ပါတယ်။ဒါမိုတာလည်းဆူရီကိုအိမ်မက်မက်တဲ့အကြောင်းကိုပြောဆိုလိုက်ပြီးသူဇလန်နဲ့စင်တူယိုးမှဖြစ်နေခဲ့တာကြောင့်ဆူရီလည်းသဘောပေါက်သွားခဲ့ပါတယ်။နောက်ဆုံးမှတော့ဆူရီကိုတတ်ဖို့ဆုံးဖြတ်ထားတဲ့ဒါမိုတာရဲ့အချံကိုလည်းဆူရီတယောက်နားလည်သွားခဲ့ပေမယ့်သူကတော့ထွက်ပြေးလို့မရဖြစ်သွားခဲ့ပါတယ်။ဒါမိုတာတယောက်ဆူရီကိုမတက်ခင်အနူနီးနဲ့နှိပ်စက်ပြီးကာခိုင်းနေခဲ့ပါတယ်။ဆူရီလည်းကနေအမောဆူကလဲကျသွားခဲ့ပါတယ်။မင်းအခုလိုတေလို့တော့မဖြစ်ဘူး။ငါမင်းကိုတတ်ဖို့နှီးမျိုးစုံစဉ်းစားလာတယ်။မင်းလှုပ်ခဲ့တဲ့အပြစ်တော့ခုလိုတေးသွားလို့မရဘူးလို့ပြောဆိုကဆူရီကိုနှိုးနေခဲ့ပါတယ်။အဲ့ဒီအချိန်မှာပဲသူကငါရဲ့ဂိမ်းထဲကဂျိုကာတတ်တပ်ပဲလို့ရှန်ကာကရုတ်တရက်ပြောလိုက်တာကြောင့်ဒါမိုတာလည်းရှန်ကာစီကိုသွားခဲ့ပါတယ်။ဒါမိုတာထွက်သွားချိန်
စူရီကလည်းထကတဏီယာမှာပုံအောင်နေလိုက်ပါလေငါကူးဝဲတဲ့ဖျားကငါရဲ့ဖေပဲမင်းသူ့ကိုငိုအောင်လှုပ်ခဲ့တာလို့ပြောဆိုပြီးဘားရက်ရဲ့အကြောင်းကိုလည်းပြောပြလိုက်ပါလေမင်းနဲ့အတူတူအပြစ်ကျူးလွန်ခဲ့တဲ့သူတွေကိုလည်းငါကပြစ်ပေးပြီအခုတော့မင်းလည်းပဲလို့ရှန်ခါကပြောလိုက်တော့သူ့ကိုမီးရှို့တက်လိုက်လို့ဒါမိုတာကသူ့ရဲ့တပည့်လူမိုက်တွေကိုအမိတ်ပေးလိုက်ပါလေဒါမိုတာရဲ့တပည့်လူမိုက်တွေနဲ့ရှန်ခါတရားအပြင်းပြေတိုက်ခိုက်ရေးဂိမ်းတစ်ခုကိုကစားလိုက်ပါလေတပည့်လူမိုက်တွေလည်းရှန်ခါနဲ့မရှင်နိုင်တာမို့ဒါမိုတာလည်းဝင်ရောက်ကဂိမ်းထဲမှာအတူတူကစားလိုက်ပေးမယ်သူလည်းရှန်ခါကိုမနိုင်ခဲ့ပြန်ပါဘူးရှန်ခါလည်းဒါမိုတာကိုတတ်ဖို့လို့ငါကိုမတတ်ပါနဲ့မင်းခိုင်းတာကိုငါလှုပ်ပါမယ်လို့ပြောဆိုလိုက်တာကြောင့်လူခွင့်ရေးရရှိကိုလူပုံလဲမှာတတ်ခဲ့တဲ့နေရာကိုရှန်ခါကစွဲခေါ်သွားခဲ့ပါလေကိုကိုကိုတတ်သိသွားခဲ့တယ်အကောက်ခွန်ရရှိကြီးဘားရက်ကအပြစ်ကင်းပါလေသူ့ကိုတမင်နာမည်ပြအောင်လှုပ်ခဲ့တာဖြစ်ကြောင်းလူများကြီးရှေ့မှာဒါမိုတာကဝန်ခံလိုက်ပါလေငါပြစ်ကိုတော့ဝန်ခံပြီဒီနိုင်ငံကနေလေထွက်သွားပါမယ်လို့ဒါမိုတာကရှန်ခါကိုတောင်းပန်ပြီးပြောဆိုလိုက်ပါလေမင်းကိုအသက်ရှင်ခွင့်ပေးတာမပေးတာကငါမဆုံးဖြတ်ဘူးဒီမှာလူများကြီးကရှိတယ်သူတို့တွေကတယောက်လောက်ကပဲမင်းကိုမတက်ဖို့တားခဲ့ရင်ငါမင်းကိုမတက်ပဲလှုပ်ပေးလိုက်မယ်လို့ရှန်ခါကပြောဆိုလိုက်တာကြောင့်ဒါမိုတာလည်းဝမ်းသာသွားခဲ့ပေမဲ့လူတွေကိုအတနာခံပြီးတယောက်လောက်တားမြစ်ပေးဖို့တောင်းဆိုခဲ့ပါလေသူလှုပ်ခဲ့တဲ့အပြစ်တွေဟာခွင့်လွတ်နိုင်စရာတကွက်မှမရှိတာကြောင့်လူကြီးမပြောနဲ့ကလေးတွေကတော့သူ့ကိုခွင့်မလွတ်ပေးခဲ့ပါဘူးနောက်ဆုံးရှန်ခါစီကိုသွားကတောင်းပန်တယ်လို့လှုပ်ပြီးအနားမှာရှိတဲ့ဓားနဲ့ခုတ်ဖို့လို့ရှန်ခါကရှောင်းလိုက်ကဒါမိုတာရဲ့ဆန္ဒအတိုင်းနိုင်ငံကနေတယ်မကလူပြည်ကနေပါအပီးတိုင်ထွက်သွားကုန်ပြေးလိုက်ပြီဇလန်းလေးကလည်းပြီးဆုံးသွားခဲ့ပါလေနောက်ရက်တွေမှာလည်းဒီလိုစကားကောင်းလေးတွေကို recap ပြုလုပ်တင်ဆက်ပေးသွားမှာဖြစ်လို့ကျွန်တော်တို့ရဲ့ recap out channel ကို subscribe လေးပြုလုပ်ပေးသွားပါအောင်နော်စကားလေးကိုအချိန်ပေးကြည့်ရှုခဲ့ကြတဲ့အတွက်ကျေးဇူးအထူးပဲတင်ပါတယ်